ျွန်တော်ဒီနှုတ်ကပတ်တော်အဖင်ခွန်အားယူဖို့ရန်အတွက်ကဘုရားသခင်စိတ်တော်နဲ့တွေ့ဖို့ရန်အတွက်ကျွန်တော်စီမှာပါလို့လဲဆိုတော့ယုံကြည်ခြင်းလို့လေယုံကြည်ခြင်းမရှိရင်ဘုရားသခင်စိတ်တော်နဲ့မတွေ့နိုင်ဘူးယုံကြည်ခြင်းမရှိရင်ဘုရားရဲ့စိတ်နဲ့ဘလို့မှမတွေ့နိုင်တော့ဒါကြောင့်မို့ကျွန်တော်တို့ကယ်တင်ခြင်းသာဝရသက်ရတာဘာအဖြစ်ရလဲယုံကြည်ခြင်းအဖြစ်ရလဲကိုယ့်ရဲ့လှုပ်ဆောင်ချက်ကြောင့်ရတာလားမဟုတ်မြို့သူတယောက်ကျွန်တော်မေးတယ်ဆရာတဲ့ကယ်တင်ခြင်းဆိုတာဆုံးရှုံးနိုင်လားတဲ့အခင်ရှုကိုယုံပြီးတော့ကျွန်တော်တို့ကအပြစ်ပြန်လုပ်မရင်ကယ်တင်ခြင်းဆုံးရှုံးပါလားတဲ့ကျွန်တော်စိတ်ထဲမှာတဲ့စိတ်ချမှုတိတ်မရှိသေးဘူးတဲ့ကောင်းကင်နိုင်ငံရောက်ပါရောက်ပါမလားဘာလို့ကိုယ်လည်းအပြစ်တွေလှုပ်ထားတာတွေကအများကြီးပဲတဲ့အဲ့ဒါဆရာတဲ့ဟိုကယ်တင်ခြင်းစိတ်ချမှုကိုဘယ်လိုရနိုင်လဲတဲ့သူကကျွန်တော်မေးတာမေးတော့ကယ်တင်ခြင်းစိတ်ချမှုကိုလို့ကိုယ့်ရဲ့ဒီလုံနိုင်မှုပေါ့ကိုယ့်ရဲ့ဘဝအသက်တာထဲမှာအဲ့ဒီကယ်တင်ခြင်းစိတ်ချမှုကိုကိုယ့်ရဲ့လှုပ်ဆောင်မှုပေါ်မှာထားသွေးဘလို့မှစိတ်မချနိုင်တော့ကျွန်တော်ရဲ့ဘဝအသက်တာထဲမှာကယ်တင်ခြင်းဆိုတာဘာအဖြစ်ရတာလဲဆိုရင်တော့ယေရှုခရစ်တော်ဘုရားလှုပ်ပေးခြင်းကိုယုံကြည်ခြင်းအပြင်ရတာဖြစ်တယ်။ तू ကထင်တာက तू အပြစ်လုံလိုက်ရင်ကယ်တင်ခြင်းဆုံးရှုံးသွားမှာလို့ထင်တယ်။ကျွန်တော်တို့ရဲ့လှုပ်ဆောင်ခြင်းနဲ့ကယ်တင်ခြင်းနဲ့ဆိုင်လား။မဆိုင်ဒီနေ့ခရစ်ယာန်တော်များကိုလှုပ်ဆောင်ခြင်းအားဖြင့်ဆုံးရှုံးမယ်လို့ထင်တာ။သင်လှုပ်ဆောင်ခြင်းအားဖြင့်ကယ်တင်ခြင်းမဆုံးရှုံးသလိုသင်ရဲ့ဘယ်လှုပ်ဆောင်ခြင်းအားဖြင့်မှလည်းကယ်တင်ခြင်းမရနိုင်။မရနိုင်လို့ပဲဘုသူ့လာခဲ့ရတာလေ။ယေရှုကလောကအောင်ဆင်းပြီးလာခဲ့ရတာ။တကယ်လို့ကျွန်တော်တို့လှုပ်ဆောင်ခြင်းအားဖြင့်ရနိုင်မှာတော့ယေရှုကကောင်းကင်ကနေမင်းတို့ဖခင်ကြောင့်တက်ကြ၊ကျမ်းစာဖတ်ကြ၊ဆုတောင်းကြ၊အလူငွေထည့်ကြ၊နှိမ့်ချင်းခံပါညာတလောက်ပဲသုံးတယ်တော့ပါပေါ့။သူကိုယ်တိုင်လာပြီးလောကကြီးမှာအသေးခံပေးစရာလိုသေးလားမလိုတော့လူသားတွေမတက်နိုင်လို့ကိုယေရှုကလာပြီးတော့ဘာလုပ်ပေးရတာလဲလုပ်ပေးရတာဒါကြောင့်မို့ကယ်တင်ခြင်းသာဝရသက်ဆိုတာသင်ရဲ့လှုပ်ဆောင်ခြင်းနဲ့လုံးဝမဆိုင်ပါဘူးသင်ရဲ့လှုပ်ဆောင်ခြင်းလုံးဝမဆိုင်ယေရှုလှုပ်ပေးတော့ဘာလုပ်ဖို့ယုံကြည်မှပဲသင်ဟာသာဝရသက်ကယ်တင်ခြင်းဆုကျေးဇူးကိုရတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်အပြစ်ပြန်လုံးပြီလို့ကယ်တင်ခြင်းဆုံးရှုံးနိုင်လားမဆုံးရှုံးနိုင်တကယ်ရထားရင်ပြောတော့ဗောတကယ်မရထားရင်တော့လည်းမပြောတတ်တော့နော်ကိုယ်တိုင်ကိုကြတကယ်ရတာဘို့တော့ဘာလို့လဲယေရှုကိုရတာဘို့တော့အင်မတန်ရေးကြီးတာပေါ့ဒါပေမဲ့ကိုတကယ်တကယ်ယေရှုကိုရတာရဲ့လားတကယ်ယုံရဲ့လားဆိုတော့လေတိချာကိုရဲ့တက်တာကိုစမ်းစစ်ဖို့အင်မတန်ရေးကြီးတယ်ကျွန်တော်တက်တာလည်းမှာယေရှုကိုယုံတော့ဖယားသခင်ကလေကယ်တင်ခြင်းကိုခက်ခက်ခဲခဲမလုပ်တော့ဘူးလွလွလေးပဲငါမင်းတို့လောဝကိုင်းမှာအသေးခံတယ်သုံးရမြောက်သောနေ့မှာရှင်မြတ်ထားမြောက်ယုံရင်ရဘူးဒါလေးပဲယုံလိုက်တာတခုပဲယေရှုငါပြည့်တော့အသေးခံတယ်သုံးရမြောက်သောနေ့မှာရှင်မြတ်ထားမြောက်တယ်အသက်ရှင်တဲ့ဖရာဖြစ်တယ်ယုံလိုက်တာတခုလေးနဲ့ဘာရောက်ပါလဲကယ်တင်ခြင်းရောက်တခြားခဲရခဲစစ်တွေဖရာဘာမှမလုပ်တော့အောင်လုပ်ထားရင်လူတွေမတတ်နိုင်လူတချို့ကထင်တယ်ဟာငါသူ့ထက်တော့နည်းနည်းပိုကောင်းပါလေနော်ငါစိတ်လည်းမတော့အကွန်လည်းမဆောက်အရက်လည်းမတော့နှလုံးလေးလည်းမထိုးနော်ငါဘဝတက်တာလည်းမဟာမဆိုးဘူးငါသူ့တက်ပိုကောင်းတယ်လို့လူတွေကထင်တာဒါပေမဲ့ဘယ်သူမှမမြင်ရတဲ့နှလုံးသားထဲမှာညဉ့်ညမ်းတဲ့အရာတွေမကောင်းတာတွေတပုံကြီးပဲမြင်ရတဲ့အပြစ်တွေမလုပ်ဘူးတော့ဒါပေမဲ့လူတွေမမြင်ရတဲ့မာနကြီးခြင်းလို့ပတ်စံကိုတတ်မှတ်ခြင်းလို့တော့သူများရဲ့အောင်မြင်ကြောကြားမှုတွေကိုတတ်မှတ်ခြင်းလို့အဲ့ဒီနှလုံးသားထဲမှာညစ်ညမ်းတဲ့အရာတွေကိုဖះအောင်မြင်တယ်ကျွန်တော်ထင်တာကဟိုလူတွေမြင်လို့တဲ့အပြစ်လုံးမှာအပြစ်လို့ထင်တာတဲ့နှလုံးသားထဲမှာနေ့တိုင်းမာနကြီးနေတဲ့အရာဖះကိုမလိုပါဘူးငါလုံနိုင်တယ်ဆိုပြီးတော့ကိုယ်ခွန်အားနဲ့သွားတယ်အဲ့ဒါတွေအားလုံးအပြစ်ပဲဒါနှလုံးသားရဲ့ဆွညစ်ခြင်းကိုဘယ်သူမှမမြင်ဘူးဒါပေမဲ့ဘယ်သူမြင်လဲဖះမြင်ဒါကြောင့်မို့ကိုယ့်ရဲ့ကောင်းမှုကုသိုလ်နဲ့သာဆိုရင်ကျွန်တော်အားလုံးငယ်ရောက်ပြီတရားမှကောင်းဝင်နိုင်ငံရောက်မှာဟုတ်ဘယ်သူကောင်းလဲဘယ်သူမှမကောင်းဒီမှာရှေ့သူတွေကောင်းလားကျွန်တော်ကောင်းလားမကောင်းတော့ဒီမှာရှေ့သူတွေအားလုံးကောင်းတဲ့အချင်းကိုကျင့်လားအေးကျွန်တော်ကျင့်လားအေးကျင့်တော့အချင်းမကောင်းဘူးနော်လူနေနဲ့ဆိုရင်ကိုယ့်ရဲ့အချင်းကိုပြန်ကြည့်ရင်ဘလို့မှကျွန်တော်ကောင်းဝင်နိုင်ငံရောက်စေအကြောင်းဒါကြောင့်ဖယားသခင်ကလည်းကျွန်တော်တို့အကျင့်ပေါ်မှာကောင်းကင်နိုင်ငံရောက်မယ်လို့ပြောတာမဟုတ်ဘူး။ဘသူရဲ့လှုပ်ပေးခြင်းပေါ်မှာသခင်ယေရှုရဲ့လှုပ်ပေးခြင်းပေါ်မှာဘလို့ဂျေဇုပြုတယ်ဖယားက။ကိုယ့်ရဲ့ပြည့်စုံခြင်းနဲ့ဆိုတော့ဂျင်းတွေတယောက်မှမရအောင်။ဘသူမှမကောင်းလူမြင်တဲ့အပြစ်နဲ့လူမမြင်တဲ့အပြစ်ဒါပဲရှိတယ်။လူမြင်အောင်အပြစ်လုပ်တဲ့သူနဲ့မမြင်ကိုရမှာအေးမမြင်ကိုရဆိုတာလေအနောက်ကွယ်မှာမလုပ်ဘဲနဲ့နှလုံးသားထဲမှာဟိုတယောက်ကြည့်လဲကြည့်မရဒီတယောက်ကြည့်လဲကြည့်မရတော့တလောကလုံးမှာသူပဲအကောင်းဆုံးလို့ထင်တယ်လို့เนาะအော်ဟိုတယောက်ကြည့်တော့လဲအစင်မပြေဒီတယောက်ကြည့်တော့လဲအစင်မပြေနှလုံးသားထဲမှာမာနကြီးနေတာဟာအဲ့ဒါကအပြစ်ပဲနေတော့ဒါကြောင့်မို့ကျွန်တော်တို့လူမြင်တဲ့အပြစ်လုံးမှာမဟုတ်ပါဘူးလူတိုင်းမှာအပြစ်ရှိတယ်
ဘသူမှပြင်းနေမကင်ဒါကြောင့်မို့သင်ရဲ့လှုပ်ဆောင်ချက်ကြည့်မယ်ဆိုရင်တော့သင်ကဘလုံးမကဲတယ်ရဲ့စိတ်ချနိုင်မှာမဟုတ်ဘူးကျွန်တော်စိတ်ချမှုကဘသူစီမှာထားတာယေရှုပေါ်မှာထားတာယေရှုငါတို့ပြစ်တော့ဘာလို့ပေးသွားလဲဆက်ပေးသွားတယ်ငါတို့ကဲသွားတယ်အဲ့ဒါကိုသင်ဘာလို့မှမလဲယုံရမှာငါကျမ်းစာဖတ်လို့ငါဆူတောင်းလိုက်လို့ဟာငါဖျားကြောင်တတ်နိုင်လို့ငါနှိမ့်ချင်းခံလို့အဲ့ဒီပုံမှာသင်ယုံကြည်ခြင်းကိုထားရတော့ကွာပြီဗောကျွန်တော်တို့ကအခုနေတာစိတ်တမျိုးခဏနေကြစိတ်တမျိုးပေါက်သွားတာလေအေးပြောင်းတော့လူကအခုတမျိုးအခုတမျိုးတော့ကြာဒါပေမဲ့အခုနေမှာပဲနှစ်မျိုးသုံးမျိုးလောက်ဖြစ်နေတယ်လူလေအဲရှိတာတော့ထိုင်နေရင်တော့စိတ်ကသုံးလေးမျိုးဖြစ်နေတယ်လူလေရှိနေတာလူဆိုအမြဲတမ်းပြောင်းလဲနေတာအော်ကိုယ်ပုံမှာအဲ့ဒီကယ်တင်ခြင်းကကိုယ်ပုံမှာအမိပြုတ်ပြွေးဘတော်မစိတ်ချရအောင်မနေ့ရက်နေ့နောက်ကာလမပြောင်းမလဲတဲ့ယေရှုပုံမှာယုံကြည်ထားတော့မှပဲစိတ်ချမှုဆိုတာထဲထဲမှာလို့ရတယ်ရတယ်အဲ့ဒီဖျားကိုဘာလို့ရမှာလဲစိတ်ချအဲ့ဒါကိုဆရာကြီးတပည့်ကပြောတယ်သူ့သားတယောက်မပြောင်းလဲတဲ့ခါမှာသူများလည်းဟာဆရာကြီးဘယ်လိုဖြစ်တာလဲဆရာကြီးကတော့အမှုတော်ဆောင်ဆရာသားကြတော့မပြောင်းလဲဘူးလူတရားအဲ့လိုမေးတဲ့ခါမှာအားတဲ့ကျွန်တော်ဖျားသခင်ကိုယုံတယ်တဲ့ဒါမဲ့လေကျွန်တော်သားတော့ကျွန်တော်တိတ်တော့မယုံဘူးတဲ့ဘောဆိုသူအသက်တာကြီးတာတိတ်အဆင်မပြေဒါဖရာသခင်ရောယုံနေဖရာသခင်တက်လိုက်နေတဲ့သူ့ကိုပြောင်းလဲဖို့တဲ့အော်ကျွန်တော်တို့ယုံကြည်ခြင်းဆိုတာကဘုသူ့ပေါ်မှာထားပါလေကိုယ်ပေါ်မှာထားပါလားဖရာပေါ်မှာထားပါလားဟာရေးစီတာခရိယန်တွေယုံကြည်ခြင်းတခါလေကိုယ်ပေါ်မှာထားတာကိုယ့်ကိုယ်ကိုယုံနေတာဖရာကိုယုံရမယ့်စားကိုယ်ဟာငါကျမ်းစာဖတ်နိုင်တယ်ငါကောင်းငင်နိုင်ငံရောက်ပါပဲဟာငါဆူတောင်းနိုင်ငါမဆိုးဘူးပဲငါပုံမှန်လေးဖျောင်းတက်နိုင်တယ်ငါကောင်းငင်နိုင်ငံဟာငါအရက်လည်းမတော့ကွန်လည်းမဆောင်ဆွေးလေးလည်းမတော့ဟာငါမကောင်းတာလည်းငါမလုပ်ပါဘူးဟာငါဘယ်ဆိုးလို့လဲအဲ့အဲ့ဒါကိုယ့်ပုံမှာသွားထားတာကိုယ့်ပုံမှာထားသူရတော့ကျွန်တော်တို့အသက်တာဘလို့မှစိတ်ချမှုရနိုင်မှာမဟုတ်သင်ဟာကိုယ့်ကိုယ်ကိုကောင်းလာပြီထင်တာဘယ်သူမှမမြင်နဲ့သင်မကောင်းတဲ့နှလုံးသားထဲမှာညစ်ညမ်းတဲ့ຢာတွေဘယ်သူမြင်လဲမရမြင်လဲညာလို့မရအောင် CCTV လည်းမတွေ့ဘူးနော်CCTV တော့တူဒါမှမဟုတ်တွေ့လေဖះတွေ့တယ်နေ့တိုင်းနေ့တိုင်းတင်းလုံးသားလည်းမဖြစ်နေတဲ့မကောင်းမှုဒူးစရိုက်ဇာတိသဘောတွေပုတ်ပြက်ခြင်းသဘောတွေကိုဖះကသိမြင်တယ်အဲ့ဒီຢာတွေဘာနဲ့ဖုံးလိုက်လဲသခင်ရဲ့အသွေးတော်နဲ့ပေါက်လိုက်တာလေဖုံးလိုက်အဲ့ဒီယေရှုတော်ကြီးကဖုံးလိုက်တယ်အဲ့ဒီမြစ်တာကြီးကဖုံးလိုက်တာဖုံးလိုက်တဲ့အခါမှာကျွန်တော်တို့တွေ့လိုက်တဲ့အခါမှာလေဟာချစ်စရာရန်ကောင်းနေတယ်ဖះကောင်းကြီးပေးနေတာဖះကမဆာနေတာသင်လုံးရဲ့ကြောင့်တော့မဟုတ်တော့ဘာလို့ကြောင့်လဲယေရှုကြောင့်အဲ့ဒါယေရှုတော်ကြောင့်ဖြစ်တယ်အဲ့ဒီယေရှုရဲ့အသွေးတော်နဲ့ကျွန်တော်ဖုံးလိုက်တဲ့ခါမှာအဲ့ဒီယေရှုတော်ရဲ့နှွမ်းချုံလိုက်တဲ့ခါမှာကျွန်တော်တိတ်ချစ်စရာကောင်းသွားတယ်ကျွန်တော်ချစ်စရာကောင်းအောင်နေလို့ဘုရားချစ်တာမဟုတ်ယေရှုကြောင့်ချစ်စရာကောင်းသွားတာယေရှုကြောင့်ဘုရားလက်ခံတယ်ဒါကြောင့်ကျွန်တော်တို့ရဲ့ခရစ်ယာန်အသက်တာရဲ့ယုံကြည်ခြင်းဆိုပြီးမှဘယ်သူ့ကိုယုံတာလဲကိုယ့်ကိုယ်ကိုယုံတာလားဘုရားကိုယုံတာလားဘုရားကိုယုံတာဘာဖြစ်လို့ဒီစကားကျွန်တော်ပြောရလဲဆိုတော့ဒီဘက်နောက်ပိုင်းမှာယုံကြည်ခြင်းကလွဲမောင်းမှုတွေရှိလာတယ်ခရိယန်တော်များများကဖះအောင်ယုံတာသိမဟုတ်တော့ကိုကိုကိုယုံတာများလားငါအောင်မြင်ရမယ်ငါချမ်းသာရမယ်ငါတနေ့မှကျွယ်ဝရမယ်တနေ့မှငါအဲ့လိုဖြစ်ရမယ်ဖះခင်မားစားပါဩအဲ့ဒါကဖះအောင်ယုံတာလားကိုကိုကိုယုံတာလားတခါတည်းမှာဖះအောင်ယုံလို့နဲ့ကိုယုံကြည်ခြင်းဖြစ်သွားတာငါဖြစ်ကိုဖြစ်ရမယ်ဆိုတဲ့အရာဖះခင်လုတ်ပေးတော့ဩကိုဖြစ်ချင်တော့ဖះအောင်ပြောပြီးတော့ဘယ်လိုလုတ်ခိုင်းတာဖះအောင်လုတ်ခိုင်းတာအဲ့ဒါကိုခရိယန်တွေယုံကြည်ခြင်းလို့သွားထင်တာအဲ့ဒါလွဲသွားပြီသတိမထားမိတော့သတိမထားမိဘူးမှန်တယ်လို့လို့ရတယ်ဒါပေမဲ့မားတယ်ယုံကြည်ခြင်းဆိုဒီမှာကိုကိုကိုယုံတာလားဖះအောင်ယုံတာလားဖះအောင်ယုံတာကိုကိုကိုယုံတဲ့ယုံကြည်ခြင်းကလောကသားအတိုင်းရှိတယ် motivation speaker လို့ခေါ်တဲ့စိတ်သက်ခွန်အားတက်အောင်ပြောတဲ့ဒီ leadership သင်ခန်းစာတွေနော်စိတ်ခွန်အားနဲ့ပတ်သက်တဲ့သင်ခန်းစာတွေဟောပြောတဲ့လောကသားတွေအများကြီးရှိပါဘဝတက်လာတယ်မှာကိုကိုကိုယုံကြည်ထားပါနေ့မနက်မိုးလင်းတာနဲ့ငါအောင်မြင်တော့သူဖြစ်တယ်ဆိုတာကြွေးကြော်ပါကိုယ့်ရဲ့ဘဝတက်လာတယ်မှာချောင်းချမ်းပါမယ်ငါအောင်မြင်ရမယ်ငါကြိုချမ်းရမယ်နေ့တိုင်းပါဘာလို့ပါဇက်ကနေထုတ်ဖို့ပြောချပါအဲ့ဒီလိုပြောရင်မကောင်းငါအောင်မြင်နေပြီဆိုတော့တိမှတ်ပြီးတော့နေ့စဉ်အသက်ရှင်ပါဖျားမပေါအောင်နော်ဖျားမပေါအောင်ဘာလို့ယုံခိုင်းတာလဲပုပ်ပုပ်ကိုယုံခိုင်းဒီနေ့ခရိယန်တော်များယုံကြည်ကြအဲ့ဒီယုံကြည်ကြတော့ဆင်တော့မသိမသိမသာတော့မသိမသာနဲ့ဖျားမပေါတော့ဟာငါဖြစ်ကိုဖြစ်ရမယ်ငါအောင်မြင်ရမယ်ငါကြိုတော့ကြိုငါချမ်းငါချမ်းပါအောင်မယ်အဲ့ဒါကဘာလဲဆိုတော့စိတ်ခွန်အားကိုအသုံးပြုတာ။ဒါကြောင့်မို့လူရဲ့စိတ်ခွန်အားမှာတကိုးရှိလာဆိုတော့ရှိပါတယ်။ယောဂဖြစ်တဲ့လူတယောက်ကကျွန်တော်တို့စမ်းသပ်မှုတစ်ခုလုပ်တယ်ဗျ။ဒူးဒံရဖြစ်တဲ့ဒီလူနာတွေပေါ့။ဆရာဝန်ကဘာလုပ်လဲဆိုတော့သူတို့ရဲ့ဒူးအည်ပြားလေးပေါပားလေးခွဲလိုက်။ခွဲပြီးတော့တကယ်ခွဲစိတ်မကူတော့ဘူး။အဲ့ဒီဒူးဒံရဖြစ်နေလို့ခွဲလိုက်ပြီးတော့မှပြန်ပြီးတော့
အပေါ်ရန်အရေးပြားလေးကိုပြန်ချုပ်ထားပေးလိုက်အဲ့ဒီဒူးနာတဲ့လူတွေအားလုံးပါပြောရမှလဲခင်ဗျားတို့လူတွေအားလုံးကိုကျွန်တော်ကုသပေးပြီးသွားပြီခွဲစိတ်ကုသမှုအားလုံးအောင်မြင်တယ်မကြခင်မှာတပတ်နှစ်ပတ်တော်တည်းမှာခင်ဗျားတို့စေးဝင်ပြန်ဆင်းပြီးတော့ဟာလမ်းလျှောက်နိုင်ပြီပြေးတော့ပြေးနိုင်ပြီအခုတည်းကခင်ဗျားတို့ပုံဖော်ထားပါခင်ဗျားတို့အိမ်ပြန်ရောက်ရင်ဘာလုပ်မလဲမိသားစုနဲ့ဘယ်လိုမျိုးအသက်ရှင်မလဲဆိုတော့ပုံဖော်ထားပါဟာပျော်ကြတယ်ငါတို့အားလုံးဘာလုပ်ပြီလဲအဲ့ဒီလူနာမှာရှိတဲ့စေးဝင်ရှိတဲ့လူနာအားလုံးအချင်းချင်းပြောကြတာငါတို့ပြန်ငါမီးလေးနဲ့ရုပ်ရှင်သွားကြည့်မယ်ဟိုကတော့ဟာငါမီးလေးနဲ့ငါရေကူးကန်သွားမယ်ဟာငါမီးလေးနဲ့ငါပန်းပြန်သွားမယ်သူကပျော်နေတာပျော်နေတာဒါပေမဲ့သူတို့ဒူးတန်အောင်တကယ်ခွဲစိတ်ကုသလာမျိုးမဟုတ်ဟန်ဆောင်ခွဲစိတ်လိုက်ဆရာဝန်ကဘလို့များဖြစ်မလဲဆိုတာလူရဲ့စိတ်ကိုစမ်းကြည့်တယ်သူတို့စိတ်ထဲမှာသူတို့ကြမ်းမာသွားပြီးကြောင်နေ့တိုင်းမလုပ်နေရလဲပျော်နေတာနေ့တိုင်းဝင်ခံရင်းနဲ့သူတို့ရဲ့ခန္ဓာကိုယ်ကဘာလို့လာလဲအဲ့ဒီဆဲတွေကဘာလို့လာကြမ်းမာလားဖျားမပေါ့နော်ဖျားမပေါ့ဖျားမပေါ့အဲ့ဒီယုံကြည်ခြင်းကိုဘာလို့လာလဲစိတ်တကူပဲနှုတ်ဆော်လိုက်အာဩစရာကောင်းတယ်ဒူးတန်ရတဝက်ကြော်လောက်ကโยกาเปี่ยวပြီးတော့ဆင်းအောင်ပြန်ဆင်းသွားဟောဆရာဝန်နေလန့်သွားလဲငါတို့ဘာမှလဲခွဲစိတ်မကုတာပဲဒီလူတွေဘလို့ပြန်ကောင်းသွားလဲဘယ်အရာကတို့ကောင်းသေးတာတို့ရဲ့စိတ်တကူတို့ကိုတို့ဘာဖြစ်လဲကျမ်းမာတော့သူဖြစ်မြင်တဲ့အခါမှာဘာလို့သွားလဲကျမ်းမာတော့အဲ့ဒါဖျားမပါဘဲနဲ့လေအဲ့ဒါတတ်တယ်ဖျားမပါဘဲနဲ့လုံးလို့ရလားမရလားရစိတ်တကူစိတ်တကူဘာမှယေရှုနာမနဲ့ဆုတောင်းလိုက်ဘာမှမရှိကိုစိတ်တကူကိုပြန်အတုံးချလိုက်ဒီနေ့ခရိယန်ရဲ့ယုံကြည်ခြင်းကအဲ့လောက်ပဲလား No အဲ့ဒါဆိုမှားသွားပြီကျွန်တော်ရဲ့ယုံကြည်ခြင်းကကျမ်းမာလဲဖယောင်းယုံတယ်မကျမ်းမာလဲဖယားတက်လိုက်လဲဆိုတော့ငါယုံတယ်တကယ်လို့မကျမ်းမာလဲအဲ့ဖယောင်းဟာဘာလို့လဲဆက်ယုံတယ်ဖယားအကြံစီတစ်ခုရှိလို့ယောဂပြောက်သွားမှယုံတဲ့ယုံကြည်ခြင်းမျိုးမဟုတ်ဘူးမီးလဲမကြအောင်လဲဖယားသခင်ကကဲနိုင်တယ်တဲ့အကယ်၍မီးတဲ့ကြသွားရင်လဲအဲ့ဒီဖယောင်းဘယ်ကဆက်ယုံတယ်အဲ့ဒီဖယောင်းဘယ်ကကိုပဲရှာဒရမေရှက်အပွေဒီနေကောရုရဲ့ယုံကြည်ခြင်းလုံးဝသူ့ယုံကြည်ခြင်းသူ့ဘဝမမူတည်ထားဘူးဖယားဘဝကိုပြောထားလဲလုံးလုံးမူတည်ထားငါတို့ယုံတယ်ငါတို့လွတ်ကိုလွတ်မယ်ငါတို့ရဲ့ယုံကြည်ခြင်းအားဖြင့်လုံးလုံးငါတို့ရဲ့ယုံကြည်ခြင်းအားဖြင့်မဟုတ်ဖယားကိုယုံတာအဲ့ဒီဖယားကြိုက်တယ်လို့လုံးလိုက်ပါငါယုံပြီးသားပဲတကယ်လို့မိထဲမှာတည်သွားလဲဖယားသခင်နဲ့အတူဘဝမှာနေရမလဲကောင်းကင်နိုင်ငံမှာနေရမှာဘာမှပြဿနာမရှိဘူးဒါကြောင့်မို့လောကမှာဖယားမပွားပဲနဲ့ကိုယ့်ကိုယ်ကိုယုံတဲ့ယုံကြည်ခြင်းတွေတော့အစွမ်းထက်ပါယုံကြည်ခြင်းဆိုအစွမ်းထက်တယ်ကျွန်တော်ဘေးရင်ရရယုံတဲ့ဖွဲ့တွေကမှရှိရှိတယ်နော်တချို့ဘေးရင်ရရယုံတယ်တကယ်ရောအဆွမ်းထက်လားထက်ထက်တယ်တော့ဘာမလုပ်နဲ့နော်ဟာနော်ဒါလောကရဲ့ပညာတွေကဘာလို့လဲအဆွမ်းထက်တယ်ဘေးရင်တို့ရရတို့နိနန်တို့ကိန်းကနန်းတွေဘာကနန်းတွေဘာကနန်းတွေနော်ကြောက်ဆက်ကြောက်ရှိတယ်သူအရန်ကျွမ်းတဲ့ကနန်းတွေနော်အဲ့တော့ဘယ်ကနန်းဆိုရင်ဘာဘယ်နေ့ဆိုဘာအာဘယ်နံပါတ်ဆိုဘလောက်ဟာဒါတွေကလည်းတကယ်ရှိတယ်ကြာတော့မလုပ်နဲ့မင်းနဲ့လည်းအကြံအပေးဘုတော်ဟူအာအင်္ဂါဘယ်ဘယ်ဘယ်သားသမီးအာဘာဖြစ်မလဲဟောတချို့ရေရရယုံနေသူလည်းတကယ်ယုံတာပဲအဲ့ဒီတိုင်းတိုင်းလုပ်ရင်လေဟာသူတို့တကယ်အကျိုးခံတာအဲ့ဒါဘယ်ဘုံမှာအကျိုးခံတာသလားသူတို့ယုံကြည်ခြင်းဆောင်းဝဲပြေမဲတဲ့တပြေကက်လေးယူသွားတော့တဲ့ဘာလို့ဆိုတော့အောင်မြင်အောင်နဲ့အောင်တပြေတဲ့အမဲအောင်တပြေလေးယူသွားနော်အောင်တပြေလေးဘာလို့ဒါလေးပါမတ်သွားအဲ့ဒါလေးတင်ထားမှာအမဲဆောင်းဝဲပြေကဘာလို့လဲပို့ပြီးတော့စိတ်ကစိတ်ချအမဲဒါလည်းသူတို့ရဲ့ယုံကြည်မှုနဲ့သူတို့သွားတာပဲအော်ညဘုရားညသူဟိုကျမ်းစာဖတ်ရင်းနဲ့ဘုရားဆုတောင်းနဲ့ဘုရားမိုင်လေးထုံးထားတယ်အဲ့ဒါမှစာကျက်ပို့ပြီးတော့ဘာလုပ်လဲအုံတော့ရွှင်နေတဲ့အဲအဲ့တိုင်းမှလောက်တာပဲတချို့ယုံကြည်ခြင်းနဲ့ဘုရားမိုင်လေးထုံးထားစာကျက်နော်တခါတည်းအိတ်ငိုက်မီးလောင်အောင်နော်စောက်နေပါလေနော်အကျွန်တော်ယုံကြည်ခြင်းဆိုတာအဲ့ဒီလောကရာတွေမှာလည်းအဲ့ဒီရတရားတို့ဘေရင်တို့ဘာလို့ကသူ့ယုံကြည်ခြင်းနဲ့သူသွားတာတကယ်ယုံတဲ့တိုင်းလဲသူတို့ဘာလုပ်လဲတကယ်ဖြစ်တာပဲတကယ်ဖြစ်တာပေါ့အဲ့ဒါယုံကြည်ခြင်းဒါဘုရားပါလားเออจรပြောနေရတာเนาะခရိယန်လေးယုံကြည်ရပါပါမလဲဘာအောင်ယုံတာလဲဘုရားအောင်ယုံလဲအခုဘုရားမပါလဲဟာလေကြော်ပြောပြတယ်ကြီးကန်အိမ်ရှိမှာတဲ့ကြီးကန်អော်တယ်ကြီးကန်တာတယ်ဗောကြီးကန်អော်ပြီဆိုရင်အဲ့ဒါဘာဖြစ်ပြီလဲအဲ့အလိုလျောက်ကိုယုံနေတာအဲ့ယုံကြည်ခြင်းဘုရားလာတယ်နော်ဟာအဲ့ဒါလေကြီးကန်អော်ပြီဆိုဘာဖြစ်လဲဟာဒါအဲ့လေလာပြီဩအလိုလျောက်ကိုသိနေရတော့အဲ့အแทးတယ်မာလေဩကြည့်လို့ကြတော့လို့လက်ဖက်ချောင်ယူများမတော်ဆမထောင်နဲ့ထောင်လာပြီဆိုတော့ပါပဲဟာမှုပြလိုက်တာလားတော့အဲ့ဒါတော့တွေးစရာမရှိပါဘူးဆိုမှအဲ့ဒါကလာမှာဆိုလက်ဖက်ချောင်ယူပါဘူးလေမှုပြလိုက်တာဟောမူးသွားတာအားလေဆရာတော်အရင်လည်းပြားလေရှာလိုက်ရတာလေအမေနော်မူးမောင်းတော့မှရှာမောင်းမှမှုေထားလားနော်မှုေထားလားအဲပတ်ပြီးတော့လာနောက်တစ်ခါကျတော့မှုေုံနေမကတော့ချိုးပြီးမှလွတ်ပြလိုက်အဲဒါဆိုတော့ပြီးသွားပြီအဲ့ဒါဘယ်လိုမှမလားဘယ်ဟုတ်မှချောက်ချိုးနဲ့တယောက်လို့ရောက်လာကျတော့ရလဲပြရှာလိုက်ရတာလေတော့ကျွန်တော်ညမှာရောက်နေတော့ကြာပြီတဲ့
်ခြေောက်ကျိုးတဲ့ဧည့်တွေတယောက်ရောက်လာဘာကျိုးမှာဘောလက်ဖက်ကြောက်ရိုးချိုးပြီးပါလို့လဲတော့မလို့တော့အဲ့ဒီယုံကြည်ခြင်းတွေကလည်းတကယ်အစွမ်းရှိတယ်နော်ယုံတဲ့တိုင်းတကယ်ဖြစ်တာပဲယုံတဲ့တိုင်းဖြစ်တာဒါကြောင့်မို့ယုံကြည်ခြင်းကဖះကလည်းအဲ့ဒီပုံမှာအလုံးလုံးတယ်စာတန်ကလည်းအဲ့ဒီပုံမှာအလုံးလုံးဒါကြောင့်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုပြန်ဆန်းစစ်ဖို့လို့ကိုကိုကိုယုံတာလားဖះကိုယုံတာလားလောကရာတွေကိုယုံတာလားလောကရဲ့ဒီနေ့နံတွေကိုတရားယုံတာလားအခုတည်းကယုံတဲ့ခွင့်ရတယ်ရှိတယ်ဟဲ့ဘယ်နည်းမြင်္ဂလာဆောင်မဒီရက်ကတော့သိပ်မကောင်းတဲ့နဲ့ဒီရက်ကလေးကိုပြောင်းပြီးတော့လုပ်ရင်ကောင်းမထင်နဲ့နော်ရက်ရစားလားပြက်တရားလားအဲနော်မြင်္ဂလာဆောင်ဟာငါတို့နော်ဒီနေ့ခကြီးထွက်မယ်ဒါလေးကတော့မကောင်းထင်နဲ့ဘယ်နှစ်ယောက်ပါလဲဟာဒီနှစ်ယောက်ဆိုမကောင်းကြောက်တော့တော့တဲဝါမှာနော်အဲ့ဒါရှိသေးတာနော်ဘယ်နှစ်ယောက်ဆိုမကောင်းဘယ်နှစ်ယောက်ဆိုမကောင်းဘာလုံးအဲ့ဒါနေတော့အောင်နေကြောက်စင်းသားလို့မရအဲ့ဒီရရသူ့ရဲ့နီးစနစ်လောကရဲ့နတ်ခတ်ဂျူတွေအပြည့်မှန်တယ်နော်ဒါကသူ့သူ့စနစ်နဲ့အမှန်တရားလောကရဲ့အမှန်တရားဒါကစာတိုင်းလောက်ထားတယ်สนิทดิอะไรอ้าลอมั่นเลยเนาะมั่นเลยอ่ะมั่นเลยอ่ะだめเอริสนิทเนี่ยถ้ามาบ่ดูชื่อแหละอีเนี่ยที่ถ้าเราเปียงซีนหนอหมู่ดอเนี่ยด้วยเยนี่วันเหมี่ยวชวนแล้วจ้ากูอ่ะแล้วดิเนี่ยพยาซีนเนี่ยนี่ผิดเด้เยนี่วันเหมี่ยวอะแล้วนี่แหละไอ้จังน่ะพัดขึ้นได้อีเนี่ยที่ซอดีนี่แหละมั่นแล้วนอกนี่แหละอีเนี่ยที่เว้ยอีเนี่ยที่อ่ะตะเนล่ะเองก็บ่ดูเบเนี่ยมาบ่ควยดอนี่ไหนอ้าลอมาตัวแหละก้าวตัวนะกูรออ้าลอมงเนาะอ้าအဲ့လိုပေးရင်စာရွက်တွေရောင်းနေသူရှိရလေဘုရားဥဒ္ဒသမီးတွေပါဖြစ်မလဲကျာမေးသားမီးတွေကဒီနှစ်ထဲမှာဘယ်လိုဖြစ်ကြမလဲတောက်ကြသားသမီးတွေကတော့ဒီနှစ်ထဲမှာတော့ကျွန်တော်တို့အဲဘယ်လိုလဲဖြစ်မလဲအဲ့လိုဟောပါလို့ကိုနေနံကိုပါလို့လေအဲလိုက်လာတော့လိုက်လာတော့နော်ကိုနေနံကိုကောင်းတာအော်ဝိုင်းတော့ပြဿနာမရှိဘူးအညံ့ပိုင်းရောက်နေတယ်ဆိုဟာမဖြစ်ဘူးနော်ငါအညံ့ပိုင်းရောက်နေတယ်ဆိုပါလားဘာရည်ရည်အများလို့ရောက်မလဲသူကစိတ်ထဲမှာအဲ့လိုဖြစ်တာအဲ့ကအလိုလျောက်ကိုပါလို့လာလေယုံကြည်လာတာယုံကြည်လာတာဒါကြောင့်မို့ဟိုနေ့လုံးလုံးမကောင်းဒီနေ့လုံးလုံးမကောင်းကျွန်တော်တို့တော့စွဲတာတခုရှိတယ်တနင်္လာနှစ်ခါမှပြီးတယ်နော်ကျွန်တော်အဖွာအားအမြဲတမ်းသုံးတယ်တော့လေကျွန်တော်တနင်္လာနေ့ဆိုဘာလုံးလုံးအဆင်မပြေဘူးဟုတ်လားတနင်္လာနေ့ကြောင်းသွားအပ်တယ်တခုကြံခဲ့နောက်တစ်ခါပြန်ယူရတယ်အလုပ်သွားအပ်တယ်တခုခုကြံခဲ့တယ်သွားပြန်ယူရတယ်တနင်္လာဆိုနှစ်ခါမပြီးဘူးတဲ့ဟာအဲ့တနင်္လာနေ့ကကျွန်တော်တော့မပြေနဲ့ဟာမကောင်းကွာဒီနေ့ကြီးကငါတော့တော်စိုးတဲ့နေ့ပဲအဲ့တနင်္လာနေ့မှာအလုပ်လုံးလုံးအစိမပြူအေးစိနေမရအောင်အဲ့တင်းလာနေရနော်ဒါပေမဲ့ဒီမှာရှိရတဲ့တွေနော်အဲ့ဒီစကားပုံမကြဘူးဘူးနော်အဲ့ဒီစကားကိုမကြဘူးဆိုရင်တင့်တော့အဲ့တင်းလာနေရဘာပြောင်းတာမရှိဒါပေမဲ့ကြားဘူးသွားရင်အဲ့ဒါကိုဆွဲသွားရင်ဘာဖြစ်တော့လဲဟာသွားမလုံးနဲ့တင်းလာနေရဟာနှစ်ခါမပြီးဘူးဆိုပါလားဆိုကျွန်တော်ဆွဲသွားတာဆွဲတော့ကျွန်တော်ဘာပဲလုပ်လို့လေနှစ်ခါပြီးလို့မပြီးဘူးအဲ့တိုင်းအဲ့ဒီယုံကြည်တဲ့အတိုင်းဘာလို့ပြောလဲကိုယ်အသက်တာထဲမှာတကယ်ဖြစ်လာသင်ယုံကြည်တဲ့အတိုင်းသင်အသက်တာထဲမှာဘာလို့လာလက်တွေ့မှာတကယ်ဖြစ်လာတင်းလာနေဘာမှလုံးလို့အဆင်မပြေတော့အဲ့ဒီခါမှာကျွန်တော်ဘုရားသခင်ဆုတောင်းတယ်ဘုရားသခင်တင်းလာနေရမကောင်းလားကျမ်းစာဖတ်ကြည့်တော့ဘုရားသခင်နေ့တိုင်းဘာလို့လဲကောင်းတယ်ကောင်းတယ်လို့ပြောတယ်ဟောအီနည်းရတီထတော်ဘုရားစီရင်တော့နေ့ရလို့ပြောရတဲ့ကြောင့်လေဟာနေ့တိုင်းကဘာလို့ရလဲဘုရားစီရင်တာကောင်းနေတာပဲငါမကောင်းဘူးပြောဆိုတော့ဒါဆိုငါမှားနေပြီအဲ့ဒီမှာကျွန်တော်ပြန်ပြီးတော့ကိုယ့်အသက်တော်ကိုပြန်ပြည့်စင်တင်းလာနေလဲဘာလို့လဲကောင်းတယ်ဒါပေမဲ့အဲ့ဒီယုံကြည်ခြင်းကိုရလာတဲ့အခါမှာစာတန်ကလေဘာလို့တော့မလဲလက်တွေ့မှာအဲ့တင်းလာနေမှာနှစ်ခါမှပြီးတဲ့ကိစ္စရထားပေးသေးတယ်တကယ်လို့တင်းလာနေမှာနှစ်ခါမှပြီးလဲအေးစိပဲကောင်းတယ်ဟိနေကကောင်းတယ်လို့ကျွန်တော်ခိုင်လိုက်တယ်သုံးခါမှပြီးလဲကောင်းတယ်အဲ့ဒီနေ့ကကျွန်တော်ဘာမှမထိခိုက်တော့သူ့ဟာဆိုနှစ်ခါမှပြီးတော့သုံးခါပြီးတော့ဘုရားသခင်နေ့တိုင်းဘာလို့လဲကောင်းအောင်ဘာစင်လာအဲ့ဒီရဲ့ချုံတော်မှုတွေမှာကျွန်တော်ဘာမှမလုပ်တော့လဲမရှိတော့ဒါယုံကြည်သူဆို900သားသမီးတောင်မရှိတော့ဖះသားသမီးဖြစ်သွားတာဒါပေမဲ့တချို့အဲ့900သားသမီးတဲမှာပဲဘာလို့လုံးမလဲအဲရှိတော့မနေနိုင်နေနဲ့နော်အဲ့ဒါလေးကျွန်တော်ကယုံကြည်ဆွဲလန်းတော့မကျမ်းသာလာမယုံနေမနော်ကြီးကန်းအော်လိုက်တာလည်းချက်ချင်းဧည့်သည်လာမဆိုတန်းယုံတာလက်ပတ်ချက်ရိုးထောင်မဆိုရနဲ့ဒါဧည့်သည်လာမဆိုပါတန်းယုံကျမ်းသာလာယုံဖို့ဘာလို့လုပ်ရလဲခက်တာကျန်လိုက်ရတယ်ယုံရတာအလုံးလေးောက်ကိုဘာလို့လုပ်ရလဲဖြစ်နေတာဟာနော်ကျွန်တော်ဘွားသက်တာတဲမှာအဲ့ဒီမာယွင်းနဲ့ယုံကြည်မှုတွေပေါ်မှာကျွန်တော်အသက်မရှင်ပြီဘို့အရေးကြီးတယ်မာယွင်းနဲ့ယုံကြည်မှုဆိုတာဖះမပါလဲယုံကြည်ခြင်းပဲဖះမပါလဲယုံကြည်ခြင်းပါတယ်ဗျာအဲ့ဒါမာယွင်းနဲ့ရအောင်လက်တွေ့မှာကောင်းကောင်းကောင်းပဲတော့ဒါပေမဲ့အဲ့ဒါမာယွင်းမှုပဲကောင်းတိုင်းမမှန်ပါဘူးကျွန်တော်အာရနဲ့အေဝါစားလိုက်တဲ့အသီးနဲ့မှမှတ်မိလားကောင်းမကောင်းပြီးကျွမ်းရအသီးမကောင်းတာမဟုတ်တော့ကောင်းတာနဲ့မကောင်းတာနဲ့ဘာလို့ရလဲသီးသွားတာအပြည့်ရဲ့အသီးလို့လည်းမရေတာအောင်ဆုံးညချင်းသီးလို့လည်းမရေတာအောင်စာတန်ရဲ့အသီးလို့လည်းမရေတာဘာလို့လဲကောင်းမကောင်းသူက tree of knowledge ပဲသူက knowledge ဉာဏ်ပွင့်သွားတယ်ဉာဏ်ပွင့်သွားတယ်ကောင်းမကောင်းကိုသိသွားတယ်
ဒါကြောင့်မို့ကောင်းတိုင်းလေဖရားလို့တော့မဟုတ်ဘူးဖရားရဲ့စကားနှုတ်ကပတ်တော်ပါမအဲ့ဒါဖရားလို့တော့ဒါကြောင့်မို့ကျွန်တော်ခရိယန်တွေရဲ့ယုံကြည်ခြင်းကကိုကိုကိုယုံတာမို့ငါဖြစ်ကိုဖြစ်ရမယ်ငါတနေ့အောင်မြင်အောင်မြင်ရမယ်ငါတနေ့ဘာဖြစ်ကိုဖြစ်ရမယ်အဲ့ဒီလိုမျှော်မှန်းချက်တွေထားတာကောင်းပါလေကျွန်တော်အဲ့ဒီမျှော်မှန်းချက်တွေနဲ့လောက်တာကောင်းပါလားဒါမဲ့ဖရားမပိုင်တော့အဲ့ဒီမျှော်မှန်းချက်တွေကအလကားပါဒါကြောင့်မနေ့ဖြစ်မှာငါပါလို့မယ်မနေ့ဖြစ်ကျရင်ငါတို့ဘယ်မှာကုန်ပွားတွေ့မယ်ဆိုပြီးတော့ကျန်းသာတစ်ပိုက်ရှိတယ်ရှင်ရကုန်ပါဟာမနေ့ဖြစ်ကျရင်ငါတို့ဘာလို့မယ်အေးဒီနေ့ကျမှမင်းတို့အသက်ဝိညာဉ်ရုပ်သွေးလဲမင်းတို့ဘာလို့မလဲမနေ့ဖြစ်မှာဘာလို့မယ်ဆိုတော့ဖယားသခင်အလိုတော်ရှိတော့မနေ့ဖြစ်မှာငါတို့ဘယ်လိုကောင်းမလဲအေးအဲ့ဒါကဖယားမပါရင်တော့ဘဝသတာဘာလို့လဲအဲ့ဒီယုံကြည်ခြင်းအချင်းကြီးပဲအဲ့တော့ကျွန်တော်တို့ယုံကြည်ခြင်းမှာပါဖို့လို့လဲဖယားပါဖို့လို့လဲဘယ်သူယုံရမလဲဖယားကိုယုံရမလားကိုယုံလားကိုယ့်ရဲ့စိတ်တကူကိုယုံလားဖယားကိုယုံလားဖယားကိုယုံတာဒါကြောင့်မို့ချစ်တော်ရစီတိုင်းကျွန်တော်တို့ယုံကြည်ခြင်းမှာဖယားကိုယုံတဲ့ယုံကြည်ခြင်းဖြစ်ဖို့အင်ပါတန်ရေးကြည့်တယ်ကပောက်ချံခန်းကြီးဆက်နှစ်အာဗြဟံကိုဘုရားသခင်ပြောတယ်ယုံကြည်ခြင်းအကြောင်းကိုပြောမယ်ဆိုရင်တော့အာဗြဟံအကြောင်းပါမရဘာလို့အာဗြဟံယုံကြည်ခြင်းရဲ့ဖခင်လို့ပြောလို့ရတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းအရာမှာဘုရားသခင်သူ့ကိုသူ့ရဲ့ဆွေမျိုးသားချင်းနဲ့ထွက်ခဲလို့ခေါ်ထုတ်တဲ့အခါမှာသူကိုယ်တိုင်နဲ့ဘယ်သွားလို့သွားမှန်းတော့သူမသိပါဘူးတဲ့။တော့ဘယ်ရက်ကိုသွားနေတာမသိဘူး။အခုကျွန်တော်ဒီမှာပသင်ကိုလာတယ်။ပြင်ကြုံပါလို့မလဲ။ရန်ကုန်ပြန်မယ်။ဘယ်ရက်သွားဆိုကျွန်တော်သိလား။ကျွန်တော်မသိလား။ကျွန်တော်ကလမ်းမှာသွားတော့ဆရာဘယ်သွားမှာလဲ။မသိဘူးဒီလိုပဲကားရှောက်မောင်းနေတာဆိုတော့တော့အဲ့ဆိုနည်းနည်းပါဖြစ်လေ။ဘာလဲပေါ့တော့။တော့နည်းနည်းလွတ်သွားပြီလားပေါ့တော့။ဒါပေမဲ့အာဘရန်ကလည်းသူဘယ်သွားလဲသူသိလား။မသိဘူး။ဟိုဘုရားသခင်အရှိတော်ဆိုသွားတာတောင်သွားဆိုတောင်သွားတာ။အပေါ်ကညွန်ချောင်းမှုနဲ့သူဘာလုပ်နေရလဲ။သွားနေတယ်။သူယုံကြည်ခြင်းဘယ်တော့ပြင်းလဲတော့။အဲ့ဒီနေရာမှာဘာရှိလို့ဟောသူစဉ်းစားဘူးဖះသွားဆိုတာ ਨੇ သူမလုပ်လေဖះဘယ်ကအဲ့ဒီလိုလူမျိုးရွေးချယ်တာအဲ့လိုလူမျိုးသူကလိုချင်တာဘသူပုံမှာအမိပြုထားတဲ့ယုံကြည်ခြင်းဖះပုံမှာအမိပြုထားတဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကဘသူပုံမှာအမိပြုရမှာကိုကိုအမိပြုရမှာမဟုတ်တော့ဖះပုံမှာဘာလုပ်ရမှာလဲလုံးလုံးအမိပြုထားတဲ့ယုံကြည်ခြင်းဖះသွားဆိုသွားဖះမသွားနဲ့နေဆိုရင်နေမယ်အဲ့ဒါယုံကြည်ခြင်းပဲကိုယုံတာမဟုတ်ဖះကိုအဲ့ဒီအာဗြဟံကိုဘုရားသခင်ကကပောက်ချံခိုင်းဆက်နှစ်မှာအသက်85နှစ်မှာခေါ်ထုတ်လာခေါ်ထုတ်တဲ့ကောင်မှဘုရားသခင်ကပြောလဲဆိုရင်တော့ကပောက်ချံခိုင်းဆက်နှစ်အပိုင်ငယ်နှစ်မှာငါသည်သင်ကိုလူမျိုးကြီးဖြစ်စေမည်ငါသည်သင်ကိုဘာဖြစ်စေမလဲအာဗြဟံကဘုရားသခင်ကိုတောင်းတယ်ဘုရားသခင်ကျွန်တော်ကလည်းသာသမီတရားမှမရှိသေးဘူးကျွန်တော်လူမျိုးကြီးဖြစ်စေပါလို့အာဗြဟံဆုတောင်းတာလားဘုရားကဖြစ်စေမယ်လို့ပြောတာအာဗြဟံမတောင်းဆုံးတော့ဖះဘာလို့လဲဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာယုံကြည်ခြင်းလို့ပြောလိုက်တဲ့အခါမှာကျွန်တော်ကိုယ်ဖြစ်ရှင်တာကိုယုံတာအာဖះကြီးကျွန်တော်အဲ့လိုဖြစ်ရှင်တယ်ကိုယ်ကလှုပ်ပေးပါအာမဟုတ်ဘူးကိုယ်ဖះသခင်ဘာဖြစ်စေခြင်းလဲဆိုတဲ့အရာပေါ်မှာဝေခံအသက်ရှင်ရမယ်ဆိုတာကိုယ်ဖြစ်ရှင်တာကိုဘာဘာလို့လဲအတင်းတမလှုပ်ခိုင်းတာဒါကြောင့်ယုံကြည်ခြင်းဆိုတာကကိုယ်ဖြစ်ရှင်တာကိုယုံတာမျိုးမဟုတ်ကိုယ်ဖြစ်ရှင်တာကိုယုံပြီးတော့ဖះသခင်ကျွန်တော်လူမျိုးကြီးဖြစ်စေပါလို့အာဗြဟံတောင်းဆိုတာမဟုတ်ဖះသခင်ကိုယ်တိုင်ပဲပြောငါမင်းကိုလူမျိုးကြီးငါဖြစ်စေပါအာဗြဟံဖះကိုတောင်းတာမဟုတ်ဖះကဘာလုပ်ပေးမလုပ်ပေးမဒါကြောင့်ကျွန်တော်စီတိုင်းကျွန်တော်ကိုးကွယ်တဲ့ဖះကျွန်တော်မှာစားဖို့အစဉ်လေးရှိတယ်ကျွန်တော်မှာပါလုံနေလဲဆိုတော့ကောင်းကောင်းသိတယ်ဖះဖြစ်တယ်အာဗြဟံမတောင်းအောင်တော့ဖះကငါမင်းကိုလူမျိုးကြီးဖြစ်စေမယ်ဒါကြောင့်မို့အာဗြဟံရဲ့ယုံကြည်ခြင်းဆိုတာလူမျိုးကြီးဖြစ်ရမယ်လူမျိုးကြီးဖြစ်ရမယ်ဆိုတော့သူချောက်ယုံတာမျိုးဟုတ်ဖရာသခင်အဲ့ဒီဖြစ်စီမယ်ဆိုရဲဖရာရဲ့ဇကာဖရာရဲ့ဂတိတော်ဘာလို့လဲတာယုံလိုက်တာဖရာရဲ့ဂတိတော်ယုံဖရာသခင်ကလူမျိုးကြီးဖြစ်စီမယ်ဆိုရဲအဲ့ဒီဂတိဇကာကိုသူဘာလို့လာလဲယုံတာဖြစ်တယ်သူယုံနေတာကိုယုံတာလားဖရာရဲ့ဇကာကိုယုံတာလားဒီနေ့ကျွန်တော်တို့ကကိုယုံနေတာယုံရပါလားဖရာဇကာကိုယုံရပါလားကိုယုံနေတာယုံရမှာမဟုတ်နှုတ်ကပတ်တော်ထဲမှာဖရာပြောရတဲ့ဇကာတွေကြောင်းဘာလို့အောင်မလဲယုံအောင်ဖရာသခင်ကဘာပြောထားလဲအဲ့ဒီဇကာကိုသင်ယုံအောင်အေးဘုရားသခင်ကမနက်ဖြန်တော့မဆိုးရင်လည်းပြောရတယ်။သင်မလုပ်လိုက်ပါ။ယုံလိုက်ပါ။ဆံကတကောင်ငါမထားဘူးပြောရတယ်။သင်လည်းဘုရားခင်ငါမထားဘူးပြော။အဲ့ဒါမလုပ်လိုက်ပါ။ယုံလိုက်ပါ။ကျွန်တော်ကဒီနှုတ်ကပတ်တော်ကိုယုံမမဲ့အစားကိုယုံရင်တော့မလုပ်ရလဲ။ရှောက်ယုံကိုယုံရင်တော့ရှောက်ယုံပြီးတော့ဖြစ်မလာတဲ့ကောင်ကဘုရားသခင်ဘလို့လဲဆိုပြီးတော့မေးခွန်းထုတ်တယ်။ဒီနေ့ကိုယုံရင်တော့ရှောက်ယုံတာပေါ့။အာဗြဟံကဟာလူမျိုးကြီးဖြစ်ရမယ်ဆိုပြီးတော့သူယုံရင်တော့ရှောက်ယုံတာပေါ့။ဘုရားသခင်ကလူမျိုးကြီးဖြစ်စေမယ်ဆိုတော့အဲ့ဒီဂတိစကားကိုသူမလုပ်ရလဲ။ယုံတာဒါတော့မှဂျာထဲမှာအာဗြဟံကဖြစ်မလာတဲ့ခါမှာသူစိတ်ကူးကြည်စီနဲ့သူဖျားသခင်ကိုသ
ူပြောလိုက်တယ်ဘုရားသခင်နဲ့အခုတည်းကလည်းဖြစ်မလာသေးဘူးနော်တဲ့ကျွန်တော်ကြုံရုံတယောက်ရှိတယ်တဲ့အီလီယာအီလီယာဆိုတာလို့ခေါ်တယ်တဲ့သူ့ကိုကျွန်တော်သားခဲ့သူမွေးစားလိုက်မယ်လေတဲ့အဲ့ဒါလည်းကျွန်တော်သားပဲပေါ့တဲ့အာမောအာဗြဟံနဲ့အီလီယာဆိုတာအဲ့လိုသားခဲ့သူမွေးစားဖို့မဟုတ်ငါမင်းကိုယ်တည်းကနေမင်းရဲ့သားငါပြည့်စုံပေးမယ်ကြာတော့10နှစ်လောက်ကြာတော့အသက်ကလည်း85နှစ်ကခေါ်တယ်10နှစ်ကြာတော့85နှစ်ရှိပြီခါနေပြီမှနေတာ85နှစ်မှာဟိုသွားတီသွားနေတော့သူ့ရဲ့မျိုးသမီးကလည်းစဉ်းစားလာပြီဘုရားသခင်ကလည်းကြာပြီနော်လေ10နှစ်တောင်ရှိပြီတဲ့ဒီလိုလုပ်ပါလားတဲ့အာဗြဟံနဲ့အေဂုတုသွားလို့ဟာကျုံမတယောက်ပါလာတယ်တဲ့ဟာဂရလို့ခေါ်တယ်တဲ့သူနဲ့သွားအိတ်လိုက်တဲ့ခလေးရနိုင်ကောင်းတယ်တဲ့အရရင်လဲဒါနှစ်စားပဲပေါ့တဲ့ဘုရားရဲ့စကားလဲမလုပ်သွားမလဲပြည့်စုံသွားမယ်ငါတို့လည်းပါရမလဲတာသမီးရမယ်အာဗြဟံသွားလုပ်လိုက်တာစာရစကားတိုင်း86နှစ်မှာဣရှမေလဆိုတဲ့ကလေးတယောက်မွေးလာဒါမဲ့အဲ့ဒါကဘုရားစကားတိုင်းဖြစ်တာလားလူရဲ့အကြံစီတိုင်းဖြစ်တာလားလူရဲ့အကြံစီအဲ့ဒါလူလုပ်ယူလိုက်တာအဲ့ဒီငါဖြစ်ကိုဖြစ်ရမယ်ဘုရားသခင်လူမျိုးကြီးဖြစ်စေမဲ့အရာကိုလူကဖြစ်ကိုဖြစ်ရမယ်ဆိုပြီးတော့ဟိုကိုယ့်ဟာကိုအတင်းဖြစ်ဖြစ်လုပ်လို့မရအောင်အဲ့ဒီဘုရားစကားကိုမလုပ်အောင်ပါယုံကြည်ဆွဲလန်းဘုရားလုပ်လိုက်မယ်ဘုရားလုပ်ပေးလိုက်ကျောင်းမြန်မာပြည်ကိုဘုရားသခင်အကောင်းဆုံးပေါ်ထွက်လဲပြင်စင်တယ်အဲ့ဒါကြောင့်ယုံကြည်ဆွဲလန်းဒီလိုဖြစ်ကိုဖြစ်ရမယ်ဆိုရင်တယောက်တယောက်နဲ့ဖြစ်ချင်တဲ့ပုံစံတူလားအခုမြန်မာပြည်ဘယ်လိုဖြစ်ချင်လဲလို့ကျွန်တော်မှမေးလိုက်တယောက်တယောက်ပုံစံချင်းတော့ဘုရားကဘယ်သူစုတော်ညတိုင်းကလှုပ်ပေးရမလဲဆိုတော့ဘုရားတော်တော့တော့ခေါင်းကိုက်သွားမယ်ကျွန်တော်မနေ့ညဟိုမှာဝမ်ချန်ပီယံရှစ်ကြည့်တော့လက်ဝေးပွဲကြည့်တော့ဟာနှစ်ယောက်ထိုးကြတော့နှစ်ယောက်ထိုးတော့ဒီဘက်ကလည်းသူကဂျော့ရှွာဆိုတော့သူကတော့အာစီဒီဘက်ကလည်းအမေရိကတက်လာဘတ်တစ်နော်အဲ့တော့ကျွန်တော်လည်းအာစီဖွဲ့ရတယ်ဟာငါတို့အာစီဟိုထိုးတဲ့သူဘာလို့ပါလဲနိုင်ပါစီလို့ဘာလို့ပါလဲဘုရားသခင်ကိုဆုတောင်းပါဒီဘက်ကဘတ်တစ်ဖွဲ့ရတယ်ဘာလို့ပါလဲဟာဒီဘက်ကတရားဘာလို့ပါလဲအဲ့ဒီနေ့ရောက်မှာဘုရားသခင်ကငါဟိုဘက်ကိုပဲပေးနိုင်မှာလားဒီဘက်ကိုပဲပေးနိုင်မှာနေ့ရောက်ဆိုဘာလို့ပြီလဲဆုတောင်းပြီလေနော်အတခါနေဘုရားသခင်လည်းမျက်စိလဲမှာပဲနော်ယုံကြည်သူတွေလုံးလိုက်တယ်ဟာဘာလို့လုံးပေးရမလဲမသိဘူးနော်ဒါနဲ့ကျွန်တော်ဘုရားအသက်တာတည်းမှာကျွန်တော်ကိုဖြစ်ချင်တာကိုဖြစ်ချင်တာဝယ်တောင်းတာအဲ့ဒါမားတယ်လို့မဆိုလို့ပါဘူးဒါပေမဲ့ကိုဖြစ်ချင်တာကိုတောင်းပြီးရင်ဖျားဖြစ်စေချင်တဲ့အလိုတော်လဲဘာလို့မဟုတ်လို့လဲဝန်ခံတတ်ဖို့လို့လေသင်ဖြစ်ချင်တာကိုတောင်းပါဒါပေမဲ့ဖျားဘာပဲပေးပေးအဲ့ဒီအလိုတော်လဲဘာလို့တတ်ဖို့လို့လဲအဲ့ဒါကြောင့်ကျွန်တော်တော်တော်ခတ်သွားတယ်ကျွန်တော်ကိုတော့ဆူတောင်းရင်လေအဲ့ဒီအလိုတော်ရှိရပြုတော့မှတခြင်းမဆိုးတိုင်းကိုဖြစ်ချင်တဲ့ဆန္ဒတွေကဘာလို့လဲအဲ့ဒီဖျားလို့ကိုရောကိုရောလို့ခဏသာကျွန်တော်လို့တော့ပြည့်စုံအောင်လုပ်ပေးပါနော်အဲ့လိုတော့ရှိရဗျူရာအဲ့ချင်းမဆိုးအဲ့ချင်းဆိုကျွန်တော်ဖယ်ထားတယ်ဘာလို့ဖျားလို့တိုင်းလုံးလိုက်ရင်ကိုဖြစ်ချင်တဲ့အလိုဘာမလုပ်တော့လဲမပြည့်စုံမှာဆိုးလို့ဖျားသခင်ကျွန်တော်ဒါလေးတော့လုပ်ပေးပါဒီလိုနောက်ဘုမကိုဖျားနဲ့ရင်းနှီးလာမှသိတာကိုရဲ့အလိုဆန္ဒတွေဖျားမလုပ်ပေးခဲ့တာဟာတော်တော်ကျေးဇူးတော်ချီးမွမ်းတယ်ကိုဆုတောင်းခဲ့တဲ့ဆုတောင်းချက်တွေလေပြန်စင်းစားတာမပြည့်တာတော်တော်ကျေးဇူးတော်ပဲကိုဆုတောင်းခဲ့တဲ့အတိုင်းသာဖြစ်လို့ရတော့သွားပြီကျွန်တော်ကတော့ကျွန်တော်ဆုတောင်းခဲ့တာအကြီးကြီးကျွန်တော်ကျူရှင်သင်ဖို့လေကျူရှင်ဆရာလုပ်ဖို့ကျူရှင်အကြီးကြီးကျွန်တော်ဖွင့်ဖို့ဆုတောင်းတာဟာအစားလေးပါရှောင်းဆုတောင်းတာဟာကျေးဇူးတော်ဘုရားသခင်နားမကြောင်းလို့နားကြောင်းလို့တော့အေးဝီလီလေးဟောမှာပေါ့အဲ့ပတ်စံနာဝယ်လိုက်သွားပါပြီးတယ်နှလုံးသားအဲ့ဒီဘာလောကရာကြီးနောက်ပဲလိုက်တော့မှာဟာအဲ့တော့ပြန်ပြီးတော့ဟောအဲ့တော့အကြီးကြီးဆုတောင်းခဲ့တဲ့ဆုတောင်းချက်ဘုရားသခင်နားမကြောင်းတော့အခုမှမပါလို့တာလေပြန်ကျေးဇူးတင်တာဟာလူတွေဝဉဉင်းရမှာထာဝရသက်ရမှုအတွက်၅မိနစ်စာရေးသနာဆိုတာလည်းဖြစ်လာမှာမဟုတ်တော့အဲ့မှာကျူရှင်သင်ပြီးတော့ပဲကျွန်တော်မှလောကရာကြီးနောက်ပဲလိုက်သွားမှာဖះရငင်သိတယ်ကျွန်တော်ရဲ့ဆူတောင်းချက်တွေကိုကျွန်တော်လူရီဆန္ဒတွေကိုဖះကဖွင့်ပြလို့ရဖះကပြောပြပါအဲဖះပေးတဲ့ရာကိုလည်းသင်အကောင်းဆုံးမလုပ်လိုက်ပါလက်ခံလိုက်ပါအလိုတော်ကိုဝန်ခံခြင်းဆိုတာကအရေးကြီးတယ်တခင်ရှုလေသူ့ရဲ့စိတ်ဆန္ဒကိုပေါ်ပြလာမပေါ်ပြောက်လားအဖားတဲ့ဤခွက်ကနေလွန်ရင်လွန်သွားပါစေဒါသူ့စိတ်ဆန္ဒဒီကျန်တဲ့ကုရာနီနိုင်ယူကျွန်တော်ဘာမလုပ်ချင်လဲမလျှောက်ချင်ဘူးလေကျွန်တော်မဖြတ်ချင်ဘူးအရေးသူအဓိကဒီခွက်ကိုလွန်သွားပါစေလို့တောင်းတဲ့အကြောင်းရင်းကတော့ခမီးတော်နဲ့ဘာလုပ်သွားမလဲကင်းကွာသွားမယ်ပေချင်းဆိုတော့ဖခင်နဲ့ကင်းကွာခြင်းပဲအဲဒီကုရာနီဒုံကုရာနီကုန်းပါသခင်ရှုကိုဘယ်သူမှတတ်လို့မရယောမစုသားတွေတတ်လို့သေးတာလေမဟုတ်ယေရှုကပြောပြီးသားငါဒီကိုယ်အသက်ကိုစွန့်ပြီးတော့ဘာလုပ်မလဲတဖန်ပြန်ယူရတဲ့အခွင့်ဘာလုပ်လဲငါမှရှိတယ်သခင်ရှုကသူ့အသက်ကိုသူစွန့်လာတော့သူများတတ်လို့သေးတာဒါပေမဲ့သခင်ရှုကိုစွန့်သွားတဲ့ခိုက်တယ်လေတခုရှိခဲ့ခမီးတော်ဖခင်ဘာလုပ်လဲလဲခမီးတော်ဖခင်နဲ့ဘာလုပ်သွားလဲအဆက်တခင်ရှုလူစာတိခံထားတဲ့အချိန်မှာခမီးတော်ဖခင်နဲ့အဆက်ပြတ်ခြင်းအဲ့ဖေခြင်းပဲမှောင်မိုက်အတိဖြစ်သွားတာအဲ့ဒါကတလောကလုံးရဲ့အပြစ်ကိုဘယ်သူမှမတင်နိုင်လို့ယေရှုပေါ်မှာတဲ့အပြစ်တရားရဲ့အခါဘာလုပ်လဲ
အာသခင်ကြီးကရင်ဆိုင်ခဲ့ရအဲ့ဒီတည်ခြင်းကဘာနဲ့ကွင်းကွာကဲကွာကင်းကွာခြင်းလဲအဲ့ဒီခမီးတော်နဲ့ကင်းကွာပြီးတော့မှနောက်ဆုံးမှအိုဘွားအကျွန်ုပ်တောက်ဦးညင်ကိုကိုတော်လက်လိုက်အပ်ပါသည်ဆိုပြီးတော့သူခန္ဓာချုပ်သွားတာအဲ့ဒါကိုမှကျွန်တော်ကပြေလို့ထင်တာတကယ်တော့အဲ့ဒီမှာခမီးတော်နဲ့ပေါက်သွားလဲဝေးကွာသွားတဲ့အချိန်အာအာတကယ်တည်ခြင်းပဲအဲ့ဒီခမီးတော်နဲ့ဝေးကွာအဲ့ဒီခမီးတော်နဲ့ဝေးကွာခြင်းကို तू မခံနိုင်တဲ့ကြောင့်အိုဘွားဤခွက်ကနေလွန်ရင်လွန်သွားပါစေလို့ तू ဆုတောင်းတာအဲ့ဒါ तू ရဲ့စိတ်ဆန္ဒဇာတိလူဇာတိခံတာတော့ကြောင့် तू မဖြစ်ရှင်တဲ့စိတ်ဆန္ဒ तू ခေါ်ပြတယ်ဒါပေမဲ့အဲ့ဒါမဖြစ်ချင်လို့မရလူသားအားလုံးအဖြစ်တွက်တင်ပြီးတော့အသေးခံမှပဲတလောကလုံးပါရမှာလေခါရသက်ရမှာဖရာသားမပြီးပြန်ဖြစ်မှာဒါကြောင့်မို့အဲ့ဒီဖောက်ကိုလွန်လို့မရဒါကြောင့်မို့တကယ်ချုပ်ပါဝင်ခံလေသို့တော်လည်းကျွန်တော်လူတိုင်းလွန်သွားလို့မရနိုင်လေတဲ့ကျွန်တော်လူတိုင်းမဖြစ်ပါစေနဲ့ကိုတော့လူတိုင်းပဲဖြစ်ပါစေတကယ်ချုပ်ရဲ့ဆုတောင်းချက်ကျွန်တော်တို့အင်မတန်မှအရေးကြီးပါတယ်ကိုဖြစ်ချင်တာကိုလိုချင်တာတောင်းလို့ရပါတယ်တင်ဖြစ်ချင်တာကိုမတောင်းနဲ့လို့မပြောဒါပေမဲ့ဖရာလူတော်လည်းဘာလို့ပြောရမလဲဝင်ခံတတ်ရမယ်ဒါကျွန်တော်စီတိုင်းအာဗြဟံကဖရာသခင်ကိုတောင်းဆိုတာမဟုတ်ပါဘူးလူမျိုးကြီးဖြစ်ဖို့အတွက်ဖရာကသူ့ကိုဖြစ်စေမယ်လို့ပြောတာအဲ့ဒီစကားကိုမင်းယုံပါဒါပေမဲ့အာဗြဟံကြားထဲမှာကိုယ်စိတ်ကူးချက်စီနဲ့လှုပ်လိုက်တဲ့အခါမှာအသက်86နှစ်မှာအိရှမေလာဆိုတဲ့သားတစ်ယောက်မွေးတယ်အဲ့ဒီအိရှမေလာလည်းမွေးပြီးတော့ဖရာအာဗြဟံစကားပြောတော့စကားပြောတော့ဘယ်နှစ်ကြာသွားခင်လဲ73နှစ်ကြာသွားဘယ်နှစ်ကြာသွားလဲ73နှစ်86နှစ်မှာအိရှမေလာကိုမွေးတယ်73နှစ်ဘုရားသခင်အဆက်ဖြတ်လိုက်73နှစ်ပြည့်တော့မှာဘုရားစကားပြောတယ်86နဲ့73နဲ့ပေါင်းဘယ်လိုရလဲ69အသက်69နှစ်မှာဘုရားသခင်ပြန်ဆက်စကားပြောတယ်အာဗြဟံအဲ့ဒီမှာနာမည်ပြောင်းတယ်အာဗြဟံကနေအာဗြဟံလို့ပြောတယ်အဲ69နှစ်မှာပြောင်းတာဆာရဲကနေဆာရာလို့ပြောင်းတယ်အဲ့ဒါ69နှစ်မှာပြောင်းဆိုရင်ဆာရာကျတော့68အာဗြဟံဘာလို့အာဗြဟံနဲ့ဆာရာနဲ့အသက်10နှစ်กว่าအဲ့တော့အဲ့ဒီ69နှစ်မှာဘုရားဆက်စကားပြောတဲ့အချိန်မှာအာဗြဟံဘယ်လိုမိတ်ဆက်လဲတလားအာဗြဟံနဲ့ငါဟာအနန္တတကူရှင်ဘုရားဖြစ်တယ်သူကဘယ်လိုမိတ်ဆက်လဲ Almighty God ငါဟာအရာခသိန်းကိုတက်နိုင်တယ်ဘုရားဖြစ်တယ်ငါမတက်နိုင်တဲ့အမှုတစ်ခုမှငါမလုပ်ပေးသေးဘူးဆိုတာအချိန်မတန်သေးလို့ငါအချိန်မရောက်သေးလို့ငါမတက်နိုင်လို့မဟုတ်ဘူးတော့မင်းထင်တာကတော့အာငါအသက်ကြီးသွားပြီငါမိမလည်းအသက်ကြီးနေပြီငါမိမဝမ်းလည်းမြုံနေတယ်ဖះကတော့မတက်နိုင်တော့ဘူးထင်တယ်ဒါတော့ဟာလိုရနဲ့အိတ်လိုက်မယ်ဆိုတော့မင်းသွားလို့တာဒါကြောင့်မို့73နှစ်ဖះသခင်ကအဆက်ပြတ်လိုက်တယ်ဒါကြောင့်မို့အာဗြဟံကိုဖះသခင်က69နှစ်မှာပြန်ပြီးတော့သူ့ကိုယ်သူမိတ်ဆက်တဲ့ကောင်မှာငါထာဝရဖះလို့မိတ်မဆက်တော့ဘဲနဲ့ငါဟာ Almighty God အနန္တတကူရှင်ဖះသခင်ဖြစ်တယ်မင်းငါရှေ့မှာသွားလာပြီးတော့ဘာလုပ်ပါဆုံးနေခြင်းရှိပါဖရာအိစကားပြောအာဗြဟံမိရှော့ရှော့မလုံးနဲ့ဆုံးနေခြင်းရှိပါငါစကားတိုင်းအချိန်တိုင်းမလုပ်လာမယ်ဖြစ်လာမယ်အဲ့ဒီ69နှစ်မှာပဲဖရာအာဗြဟံအသက်တရာမှာသားရမယ်ဆိုတဲ့အကြောင်းဖရာဖွင့်ပြအာဗြဟံကမလုပ်ရမှလဲရည်တယ်ဆာရာမရည်ခင်အရင်ဆုံးရည်တာဘာလို့ရည်တာလဲအာဗြဟံရင်ရည်တာမဖြစ်နိုင်ဘူးတဲ့ဖရာသခင်ကတော့ပြောနေပြီအာဗြဟံမင်းမရည်နဲ့ငါစကားအချိန်တိုင်းမလုပ်လဲပြည့်စုံမယ်ဖုရားစကားဟာအချိန်တိုင်းပြည့်စုံပါအဲ့ဒီဖုရားစကားကိုမယုံနိုင်တာကျွန်တော်တို့ရဲ့ပြဿနာကျွန်တော်ရဲ့ပြဿနာကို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 ယုံတာအာဗြဟံဟာကွာနဲ့အိတ်လိုက်တော့ဘာရမလဲခလေးရောက်အဲ့ကိုကိုကိုသွားယုံတာတကယ်တော့ယုံရမှာအာဗြဟံမင်းအဲ့ဒါကိုရဲ့လုံနိုင်စွာကိုယုံရဖို့ငါစကားကိုယုံရမှာမင်းရဲ့အချိန်တွေဘယ်လိုပဲဖြစ်နေပါစေငါစကားကိုယုံပါအဲ့ကြောင့်ကျွန်တော်စီတိုင်းကျွန်တော်တို့ဘုရားသက်တာထဲမှာကိုဖြစ်ချင်တာကိုယုံရမှာလားဖုရားစကားကိုယုံရမှာလားသင်နေစဉ်ကျမ်းစာဖတ်ပြီးတော့အဲ့ဒီနှုတ်ကပတ်တော်ဖုရားစကားကိုသင်ယုံလိုက်ပါဟုတ်တော့ဘုရားသခင်ငါကြီးတော်ရင်ဖြစ်တော့ဘူးငါသည်ဆင်းရဲ The Lord is my shepherd I shall not want ဘုရားသခင်ငါကြီးတော်ရင်ဖြစ်တယ်ငါဘာမှအဲ့ဒီဘုရားငါရဲ့တော်ရင်ဖြစ်တယ်ဘုရားသခင်စိန်နှံသောကျဆန်းရဲ့မှာအတူရှိသလိုပင်မင်းရင်ကောင်းမှုတဲ့ခြံထဲမှာလည်းအတူရှိတဲ့ဘုရားဆိုအဲ့ဒီဘုရားစကားကိုသင်ယုံလိုက်ပါလက်ဝဲဘက်မှာလူတစ်ဆောင်လက်ရဘက်မှာလူတစ်ဆောင်လဲတော့လဲငါ့ကိုဘာမလုပ်လဲမထိခိုက်စေဘူးအဲ့ဒီစကားကိုသင်ယုံလိုက်ပါတနုကဘတော်ကိုယုံအောင်ဒါပေမဲ့ကျွန်တော်တခါတည်းကကိုဖြစ်ချင်တာတွေကဘာလို့လဲရှောက်ယုံတာကိုဖြစ်ချင်တာကိုယုံတယ်ဆိုတာကလောကသားတွေရဲ့စိတ်တကိုးယုံတယ်ယုံကြည်ခြင်းအဆင့်မှရှိပါဘူးကျွန်တော်တို့ကကိုဖြစ်ချင်တာထက်ဆိုင်ဖျားဖြစ်စီမဲ့ရောင်ယုံတာဖြစ်တယ်ဖျားသခင်ဘာဖြစ်စီမလဲကိုတော့ဖြစ်စီတယ်ဆိုတဲ့အတိုင်းကျွန်တော်တိုင်းဖြစ်ပါစေအဲ့ဒါကယုံကြည်ခြင်းပဲယုံကြည်ခြင်းဆိုတာကကိုယ့်ဘဝမှာအမိမပြုတ်နော်ဘယ်သူ့ဘဝမှာမပြုတ်ထားတာလဲဖျားလှုပ်ချင်တာလှုပ်ပါအဲ့ဒီဖျားလှုပ်တာမှန်တယ်ဗျာကိုယ်တို့အကောင်းကြီးပဲဆိုတော့ကိုသိနေတာအဲ့ဒါကယုံကြည်ခြင်းလို့ခေါ်ပါတယ်ဒါကြောင့်မို့
အာဗြဟံကသူဖြစ်ရှင်တော်ယုံတော်မဟုတ်ဘုရားရဲ့စကားကိုယုံတယ်လို့ကျမ်းသာရေးတယ်ယောမောရဆိုတာခန်းကြီး၄အပိုင်ငယ်27 20 27ပါယောမောရဆာခန်းကြီး၄အပိုင်ငယ်စကူဝင်ပါအောင်နော်စကူယောမောဩရစာခန်းကြီး၄အပိုင်ငယ်စကူမှာ21ဟုတ်ကဲ့ယုံကြည်အားကြီးသည့်ဖြစ်၍မိမိအသက်သည်အနှစ်တရာလောက်ရှိသဖြင့်မိမိကိုယ်သည်အသေးကဲ့သို့ရှိကြောင်းကို၎င်းမိမိခင်မွန်စာရာဤဝမ်းသည်သေချောင်းကို၎င်းမအောင်မေယုံမားသောစိတ်နှင့်ကင်း၍ဖျားသခင်ဤဂတိတော်ကိုတွေးတော်ခြင်းမရှိယုံကြည်အားကြီးသဖြင့်ဖျားသခင်ကိုချီးမွမ်း၍ဂတိထားတော်မူသောသူသည်ဂတိတော်အတိုင်းတတ်နိုင်တော်မူသည်ကိုစိတ်ဆွဲလန်းလေ၏အာဗြဟံသူရဲ့ဘဝအသက်တာလည်းမှာယုံကြည်အားကြီးတယ်သူရဲ့အသက်ကအနှစ်တရာလောက်ရှိတယ်သူမျိုးသမီးဝမ်းကလည်းသေနေတယ်ဆိုတော့အကြောင်းအရာတွေကိုအဲ့ဒီအခြေအနေတွေကိုမအောင်မေ့ဘူးဆိုတော့မစင်းသားဘူးအဲ့ဒီမဖြစ်နိုင်ဘူးဆိုတဲ့အခြေအနေကိုဘာမလုပ်လဲသူမစင်းသားဘူးသူဘာပဲစဉ်းစားလဲသူဖြစ်ရှင်တာကိုပဲစဉ်းစားတာမဟုတ်ဘူးယုံမားသောစိတ်နဲ့ကင်း၍ဘုရားသခင်ဂတိတော်ကိုသူဘာယုံတာလဲဘုရားရဲ့ဂတိတော်ကိုတွေးတောခြင်းမရှိဘဲနဲ့ဒါဟုတ်မဟုတ်ပါမလားဖြစ်မှာဖြစ်ပါမလားမဟုတ်ဘူးတွေးတော်ခြင်းမရှိဘဲနဲ့ဘုရားသခင်ကဂတိထားတော်မူတော်သူဟာဂတိတော်တိုင်းတတ်နိုင်တယ်ဆိုတဲ့အရာကိုစိတ်ဆွဲလန်းလေ။ तू ဘာပဲဆွဲလန်းလဲ။ဘုရားဂတိတော်ပဲဆွဲလန်းတယ်။ तू ဖြစ်ရှင်တာကိုဆွဲလန်းတာမဟုတ်တော့ဘုရားသခင်ဖြစ်စေမယ်ဆိုတဲ့အရာကိုဘာလို့လဲ။ဆွဲလန်းတာ။ तू ဖြစ်ရှင်တာကိုဆွဲလန်းလို့ကတော့ဣရှမေလနဲ့ तू ကျင့်နေပြီပေါ့။ရတဲ့သူတော်မပေးပါနဲ့တော့ဣဇက်မလို့တော့ဘာရှိနေပြီလဲ။ဣရှမေလရှိနေပြီ။မဟုတ်ဘူးဘုရားသခင်ဖြစ်စေလို့တဲ့အရာကိုဘာလို့လဲ။ तू ဆွဲလန်းတာ။ဒါကြောင့်ကျွန်တော်စီတိုင်းကျွန်တော်ဘွားအသက်တာထဲမှာလောကသားတွေတော့မှငါအောင်မြင်ရမယ်ငါချမ်းသာရမယ်ငါကျန်းမာရမယ်ဆိုပြီးတော့စိတ်နီးနာတွေနဲ့ကြိုးစားပြီးတော့အောင်မြင်မှုတွေရတဲ့သူတွေအများကြီးပါဘူးဘေးရင်ရရလေးနေနံလေးနှက်ခတ်လေးတော့ကိန်းကနန်းလေးယုံကြည်မှုတွေအဲ့ဒီပုံမှာသွားတဲ့သူတွေကလည်းအဲ့ဒီအတိုင်းဖြစ်တဲ့သူတွေအများကြီးပါဘူးဒီနေ့လောကသားတွေလည်းသူတို့သိတယ်နှုတ်ပြောစကားလူနှုတ်ကနေလူနဲ့နှုတ်မှာတကိုးရှိတယ်ဆိုတာလောကသားတွေလည်းသူတို့သိတယ်ကျမ်းသာလိုက်အတိုင်းပဲပြောထားတယ်တမ်းမှန်ပါဒါကြောင့်မို့သူတို့ဘာလို့အသုံးချလဲအဲ့ဒီနှုတ်ကနေကောင်းတဲ့အရာတွေပြောတော့ဘာလို့လဲများများအသုံးချလဲအဲ့လိုကောင်းတာတွေများများပြောရင်အသက်တာထဲမှာဘာတွေဖြစ်လာလဲကောင်းတာတွေဖြစ်လာကျွန်တော်ယုံကြည်သူတွေလည်းအဲ့ဒီအဲ့တိုင်းအသုံးချဖို့လိုပါဒါပေမဲ့ကျွန်တော်တို့ရဲ့နှုတ်ကနေပြောတဲ့အရာတွေကကောင်းတာတွေပြောဖို့ထက်နှုတ်ကပတ်တော်ပြောဖို့ရည်ကြီးတယ်ကောင်းတာထက်ဘာရည်ကြီးလဲနှုတ်ကပတ်တော်ပြောဖို့ရည်ကြီးတယ်လောကသားတွေကောင်းတယ်ဆိုတဲ့အရာထက်ဖျားစကားလောက်ပဲရမှာမကောင်းပါဘူး။တော့လောကအရာတွေကမတည်မြဲ။ကောင်းရင်လည်းမြည်ကြီးမတည်တော့လဲငါစကားကျွန်တော်ကကောင်းသောစကားပြောတော့ဒါဘာစကားပြောမှုလို့တော့လဲနှုတ်ကပတ်တော့ဖျားစကားကိုပြောဖို့ကပိုရေးကြီးတာ။ဒါကြောင့်မို့ကောင်းတဲ့စကားထက်ကောင်းတဲ့စကားပြောတဲ့လောကသားတော်မှာကောင်းကျိုးခံစားရရင်သင်ဖျားရဲ့နှုတ်ကပတ်တော့ပြောရင်ဒီထက်မကပိုပြီးတော့မင်္ဂလာနဲ့ပြည့်မှာဖြစ်တယ်။ဒါကြောင့်မို့တရားတော်နိုင်မှုလျော်ပြီးတော့တရားတော်ကိုနေညာမပြတ်စင်ကျင်အောင်ဝေသောသူဟာမင်္ဂလာရှိတယ်အဲ့ဒီလူဟာတဲ့မျက်နှာမှာစိုက်တဲ့သစ်ပင်လိုပဲတဲ့နော်အချိန်တန်းတန်းကဘာလို့လဲအသီးသီးတယ်နော်ပြုတ်နေလို့များလို့နိုင်အောင်မြင်တယ်ဒါကြောင့်ကျွန်တော်တို့ဘုရားသတ္တရဲမှာနှုတ်ကပတ်တော်ကြောင်းပြောပါယောရှုကမောရှိမရှိတဲ့အခါမှာဣသရေလလူမျိုးတွေကိုဥဆောင်ပြီးခါနန်ပြည်ဝင်တဲ့အရေးကိုသူကစိတ်လေးနေမောရှိတော့ငါဥဆောင်နိုင်မှာမောရှိတော့မှဒေါသထွက်လာဒီလူတွေကိုငါဆိုရင်ဟာဒီလူတွေကိုဥဆောင်ဖို့ဆိုတော့ဖြစ်မှာဖြစ်ပါနိုင်ဖြစ်နိုင်ပါမလားဘုရားသခင်အားပေးရတယ်ယောရှုမင်းစိတ်မပြတ်နဲ့မကြောက်နဲ့မဆိုးရင်နဲ့မောရှိနေကအတူရှိတယ်ကမင်းနဲ့လည်းအတူရှိမယ်ဘုရားမင်းလုံးဝမဲ့လောကတစ်ခုပဲရှိတယ်ဖို့ပညာတိကျမ်းစာ၌ရေးထားသမျှအတိုင်းဘုရားသခင်နှုတ်ကပတ်တော်မှာရေးထားသမျှအတိုင်းဘာလို့ရှင်းလုံးကကျင့်ဆောင်ခြင်းအလုံးကအဲ့ဒီတိုင်းအသက်ရှင်မဲ့ဆိုရဲဆုံးဖြတ်ချက်နဲ့တဲ့ကျမ်းစာကိုမဖတ်မရွတ်ပဲမနေကျမ်းစာကိုဖတ်ရမယ်နှုတ်ကနေ
แล้วเจ้าลูกก็นี่ပြောတဲ့စကားတွေကလောကသားတွေကကောင်းတာပြောတာတော့အကျိုးခံတယ်ကျွန်တော်နှုတ်ကနေဘာစကားပြောဖို့လို့လဲနှုတ်ကဘတော်ကြောင့်ပြောဖို့လို့လဲနှုတ်ကဘတော်စကားကိုများဝင်ခံဖို့လို့လဲဖခင်ရဲ့စကားတွေကိုများဝင်ခံဖို့လို့လဲအဲ့ဒီနှုတ်ကဘတော်စကားကိုများဝင်ခံလေးလေးသိရင်အတ္တဓာတ်ထဲမှာပြုတ်လေတည်းများနိုင်အောင်လိမ့်မယ်ရေဒီခုံးမျိုးကြီးကအရင်ကြီးမလုံးနဲ့ဝင်တိုက်ဖို့အတွက်ဒုတ်တွေခြုံတော့မှကြောက်ခဲတွေပြင်ဆင်တော့မဟုတ်ဘူးဖခင်ကငါလုပ်ပေးမယ်အဲ့ဒီຢာတွေငါလုပ်ပေးမယ်မင်းလုပ်ရမယ့်ຢာကထူပြည့်ညက်သည့်ကျမ်းစာ၌ရေးထားသမျှအတိုင်းကျင့်ဆောင်ခြင်းလို့ကကျမ်းစာကိုမဖတ်မရွတ်ပဲမနေနေညာမပြတ်ကြည့်ရှုဖတ်ယူပါတို့ပြုလေသင်သည်အကြံထားမြောက်၍အောင်မြင်လိမ့်မည်မင်းလုပ်သည်များမှာအောင်မြင်လိမ့်မယ်နှုတ်ကပတ်တော်ကိုနှုတ်ကနေဝန်ခံပါနှုတ်ကပတ်တော်ကိုဖတ်ယူပါဒါကြောင့်မို့ကျွန်တော်တို့ယုံကြည်သူတွေတက်တာတွေမှာဘာကိုယုံတာလဲဆိုရင်ဖခင်ကိုယုံတာကျွန်တော်ယုံကြည်ခြင်းကဖခင်စကားကိုဂတိတော်ကိုယုံတာဖြစ်တယ်ဖခင်မပါတဲ့ယုံကြည်ခြင်းကအဲ့ဒါအချီးနီးတက်တာပဲလက်တွေ့အကျိုးခံစားရအောင်ခံစားပါဒါပေမဲ့တတင်ကပဲတတင်ကအစဉ်ပြေကောင်းအစဉ်ပြေမယ်ထာဝရနဲ့တော့မဆိုင်ဖခင်နှုတ်ကပတ်တော်သာဘာနဲ့ဆိုင်လဲထာဝရအကျိုးအတွက်ဆိုင်တယ်ဒါပေမဲ့သခင်ရှုကဤခွက်ကလွန်လွန်သွားပါစေဆိုတာအဲ့ဒါတတင်ကမကြုံကျင်တဲ့အရာလေးကိုတောင်းဆိုတာဒါပေမဲ့ဖခင်သခင်ကအဲ့ဒီဆုတောင်းတဲ့နာမညောင်းပါဘူးဖခင်သခင်ကပါလေဒီခွက်ကိုမင်းတောက်ကိုတောက်ဒီဒုက္ခဆင်းရဲခြင်းကိုခံအောင်ခံရမယ်ဘာလို့လဲအဲ့ဒါထာဝရအသက်နဲ့ဆိုင်တဲ့အရာဖြစ်တယ်ဒါကြောင့်မို့သခင်ရှုကိုဂေသရှင်မှာဥယျာဉ်မှာလာဖမ်းတဲ့အခါမှာပေတရုကတော့ဆွဲပြီးတော့ခုတ်တဲ့အခါမှာယေဘရဟိကျုံတောင်နေရွက်ပေါက်သွားလဲပြတ်သွားအာမင်းနဲ့တော့ခုနေကကိုပြန်ထားတဲ့နေရွက်ပိုင်ပြီးတော့ဘာလုပ်လဲနေရွက်ဆက်ပြီးပေတရုဘာပြောလဲရှီမုန်ဝေလူတဲ့အခုမှဆုတောင်းရင်နဲ့ဖခင်သခင်ကကောင်းကင်ဘက်မှာတဆက်တဆက်မကဘာလုပ်ပြန်နေလဲစေလွတ်ပေးနိုင်တယ်အဲ့ဒီလူတွေတော့ခဏလေးကွာအသာလေးပါပဲအဲ့ဒီလိုငါဆုတောင်းလိုက်မယ်ဆိုရင်ဖခင်ကလည်းလှုပ်ပေးလိုက်ပြီဆိုရင်ဒီလူတွေငါ့ကိုဖမ်းလို့ရသေးလားမရငါလည်းအဖမ်းမခံရတော့ငါ့ကိုလည်းရိုက်နေချင်းနေမခံရတော့ငါလည်းလောကထဲမှာအသေးမခံရတော့အသေးမခံရတော့သူဘာဖြစ်မလဲမင်းတို့လည်းကြည်နေမရတော့တလောကလုံးခါဘာသက်မရတော့ဒါကြောင့်မို့ငါဆုတောင်းလို့ရပါတယ်တဲ့ငါလုပ်လို့ရပါတယ်ဒါပေမဲ့ငါမလုပ်ဘူးတဲ့ခမီးတော်ရဲ့အလိုဘာလို့လဲငါဝေခန့်နေတခါတည်းကမှကျွန်တော်ဘုရားသခင်ကတမင်သက်ယောဂပေးမပြောက်တဲ့အချိန်လည်းရှိတယ်တခါတည်းကမှအခက်ခဲတွေပေးတွေ့တဲ့အချိန်လည်းရှိတယ်အဲ့ဒါဘုရားသခင်ကအကြောင်းရင်းရှိတာမရှိလားဒါမဲ့ကျွန်တော်တို့အဲ့ဒီဖခင်အလိုကိုမသိဘဲနဲ့နင်းကန်ကိုဖြစ်ချင်တာကိုဘာလို့လဲအတင်းတော့မှဖခင်ကဘာလို့လဲလဲတောင်းဆိုတာဖခင်တကယ်စီမှာစုပေါင်းလို့ရပါလေအကောင်းဆုံးမျှော်လင့်လို့ရပါလေဒါမဲ့အလိုတော်ကိုဝန်ခံဖို့ဆိုတာလည်းမမေ့ပါနဲ့ကိုတော့အလိုရှိတဲ့တိုင်းကျွန်တော်နိုင်ဖြစ်ပါစေအဲ့ဒါသိရေးကြည့်တဲ့ခြေသုံးရောက်စီတိုင်းတခါတည်းမှာဖခင်ကရည်ရွယ်ချက်ရှိရှိဒုက္ခအခက်အခဲတွေပေးတွေ့တာဘာဖြစ်လို့လဲအဲ့ဒီဒုက္ခအခက်အခဲတွေအားဖြင့်ကျွန်တော်တို့ကိုဖခင်ကသင်ပေးမယ့်အရာရှိတယ်နောက်ဒါကြောင့်မို့ခြေသုံးစီတိုင်းကျွန်တော်ယုံကြည်သူတွေရဲ့ယုံကြည်ခြင်းဆိုတာကလောကသားတွေရဲ့ယုံကြည်ခြင်းနဲ့ကွာပါလောကသားတွေကသူတို့ရဲ့စိတ်သူတို့ရဲ့ယုံကြည်နိုင်မှုပေါ်မှာယုံတာကျွန်တော်ကဘုသူ့ပေါ်မှာယုံတာဖះပေါ်မှာယုံတာအဲ့ဒီဖះပေါ်မှာယုံတယ်ဆိုတာဖះဘာပဲလုပ်လို့ကိုဘာလုပ်နေရလဲယုံနေတာဘယ်လိုပဲလုပ်လို့ကိုတော့ကျမ်းပါစီလဲယုံတယ်မကျမ်းပါစီလဲဖះဘာပဲလို့တခုခုထူကြမှယုံတာမဟုတ်တခုခုပြောင်းလဲမှယုံတာမဟုတ်အဲ့ဒီဖះသခင်ကအရာခတ်သိန်းကိုတတ်နိုင်တယ်ဆိုတာဘာလုပ်တော့လဲယုံတာဖះကြိုက်တယ်လို့လုပ်နိုင်မယ်အဲ့ဒါကိုသူဘာလုပ်တော့လုံးဝယုံကြည်ပုံအပ်ထားတာကျွန်တော်တို့ရဲ့ယုံကြည်ခြင်းကကိုယ့်အပေါ်မှာမယုံပါနဲ့တချို့ကကိုယ်ဆူတောင်းအားကြီးလာရင်ဘယ်ပေါ်မှာသွားယုံလဲဗျာငါဆူတောင်းအားကြီးလာတယ်ယုံကြည်ခြင်းကပြောင်းသွားတယ်ဖះဘုံမှာယုံတော့မဟုတ်တော့ဘူးကိုယ်ဆူတောင်းအားကြီးတဲ့ဘုံမှာလို့ပါလေသွားယုံတာအစာလေးများနည်းနည်းဘုံမှာရှောင်လာနိုင်ရင်ဘယ်ပေါ်မှာသွားယုံလဲအစာရှောင်နိုင်ခြင်းဆိုတော့လုံနိုင်ခြင်းခြေနေကိုသွားယုံတာဖះဘုံမှာယုံတာမဟုတ်တော့နည်းနည်းလေးများအလူငွေထည့်လာနိုင်ပြီးတော့ကိုကပေးကမ်းလူတန်းလာနိုင်ရင်ဟာတွေ့လားငါဆယ်ဘုံတို့ထည့်လို့ဘာရတာလဲကောင်းကြီးတွေရနိုင်တာဟာဖះပေါ်မှာယုံတာမဟုတ်ဘဲနဲ့ကိုယ့်ရဲ့ပေးကမ်းလူတန်းနိုင်ခြင်းပေါ်ဘာလို့လဲ။သွားယုံတာကျွန်တော်တို့ယုံကြည်ခြင်းကဖះပေါ်မှာပဲမူတည်ထားဖို့လိုရတော့လူနေရောက်ဗိမ္မာန်တော်မှာသွားစုတောင်းတယ်။တယောက်ကဖာရီရှဲတယောက်ကအခွန်ကဖာရီရှဲဘယ်လိုစုတောင်းလဲ။သူ့ရဲ့လုံနိုင်ခြင်းတွေပေါ်မှာဖះအကျိုးပေးမယ်ဆိုတာယုံပြီးသွားစုတောင်းတာ။ဖះသခင်ရဲ့တပတ်မှာနှစ်ရက်ကျွန်တော်အစာချောင်စုတောင်းပါတယ်တဲ့။ကိုတော်ကျွန်တော်ကောင်းကြီးပေးရမယ်နော်တဲ့။ကျွန်တော်လုပ်တယ်နော်။ဟောဖះကိုယုံတာလား။သူ့လုံနိုင်ခြင်းကိုယုံတာလား။သူကူတော်ယုံတာသူရဲ့ကောင်းမှုတွေယုံတာဘုရားသခင်နဲ့ကျွန်တော်နဲ့ဥစ္စာရှိသမျှကိုလည်းဆယ်ဘုဒ္ဓဘုထဲတယ်နော်တဲ့ဟောဥစ္စာရှိသမျှထဲတာနော်သူဆယ်ဘုဒ္ဓဘုကပတ်စံမထဲတာမဟုတ်နောက်ခေးကခေးကအမွေးကြိုင်နေဇီယာတို့စမုတ်တို့ပင်စိန်တို့အဲ့အစားဆယ်ဘုဒ္ဓဘုထဲတာကျွန်တော်တို့ကပိုပြင်းထန်တယ်ဆယ်ဘုဒ္ဓဘုထဲတဲ့နေရာမှာဘုရားသခင်ကျွန်တော်ထဲတယ်နော်တဲ့ကိုတော့ကျွန်တော်ပြန်ကောင်းကြီးပေးရမယ်နော်ကျွန်တော်လက်ခံရမယ်နော်
อ๋อพยาโอยงน่ะล่ะตู้เยปี้ลุไหนเนี่ยโอยงน่ะล่ะปี้ลุไหนเนี่ยโอยงน่ะยงจริงล้วยเลยล่ะจอตรีทําไม่ทําดิพยาตะเกยเนี่ยจนปิ๊ดเนี่ยได้อารมณ์มาลงไหนแหละจนจิ๊ดไหนดิอคงงานเราจนไม่ซุ้งเนาะแล้วจนก้าวเนี่ยเนาะอ๋อพยาเยก้าวเนี่ยชิงโอยงน่ะล่ะตู้ก้าวน่ะโอยงน่ะล่ะเอตู้ก้าวเนี่ยบ่มาพยาก้าวนี้ไปอ่ะแม้นี่จนเราก้าวเนี่ยบ่มาพยาก้าวนี้ไปดาบ่เยชูก้าวเนี่ยบ่มาก้าวนี้ไปดาကျွန်တော်တို့ပြည့်စုံခြင်းဘုရားဘုရားကောင်းကြီးပေးတာဘုရားယေရှုရဲ့ပြည့်စုံခြင်းဘုရားကျေးဇူးပြုတဲ့ဘုရားဖြစ်တယ်။အဲ့တော့ကျွန်တော်တို့ခါလေးမေ့သွားတယ်။ကိုယ်နည်းနည်းလေးပြလှုပ်လာနိုင်ရင်ကိုယ်လှုပ်နိုင်တဲ့ဘုရားဘုရားကောင်းကြီးပေးရမယ်လို့ကျွန်တော်သွားထင်တာ။အဲ့တော့ဘုရားကိုယုံတော့ဘုကိုယ့်ရဲ့လှုပ်နိုင်ခြင်းကိုယုံတာ။အဲ့ဒီပါရိရှဲအပြစ်မပြေပဲနဲ့ဗိမ္မာန်တော်ကပြန်သွားတယ်။ဟာတလောက်လှုပ်နိုင်တာကွာ။ဘာလို့အပြစ်မပြေတာလဲ။ဘုရားဘုံမှာဘာမယုံတာ။ကိုယ့်ရဲ့လှုပ်နိုင်ခြင်းမှုဘုံမှာဘာလို့လဲ။ယုံတာ။အခွန်ငယ်ဘယ်လိုဆုတောင်းလဲ။ဖျားတကယ်အဲ့ဒီပါရီရှဲတော့ကျွန်တော်မလုပ်နိုင်ဘူးဒါပေမဲ့ကျွန်တော်လည်းအခုဖျားရောက်တယ်လေကျွန်တော်နည်းနည်းတော့လုပ်နိုင်ပါလေသူ့တော့ကျွန်တော်ဘယ်လူနိုင်ပဲကျွန်တော်နည်းပါတော့လူနိုင်ပါအဲ့လိုဆိုတော့လားသူ့ရဲ့လုပ်နိုင်စွာသူလည်းနည်းနည်းတော့လုပ်နိုင်ပါပဲအခုလည်းသူဖျားရောက်ပြီးပါလုပ်နေရတယ်ဆူတောင်းနေတာပဲဒါပေမဲ့သူ့ရဲ့လုပ်နိုင်စွာသူပေါ်ပြလားအခုမှမပေါ်ပြတော့ကောင်းကင်ကိုတော့မော့မကြည့်ဘူးတဲ့ရင်ဘက်ကိုခတ်ပြီးဖျားတကယ်အပြစ်များလဲကျွန်တော်တနာပါသူ့ရဲ့လုပ်နိုင်စွာနေတခုမှမဖွဲ့ပါမနဲ့ဘသူ့ပေါ်မှာလုံးလုံးယုံကြည်ပြီးတော့သူဆူတောင်းသွားဖျားမော်မှာလုံးလုံးယုံကြည်ပြီးဆုတောင်းတဲ့ခါမှာအဲ့ဒီအခေါ်ခံကအပြစ်ပြေပြီးတော့မိမိအိမ်ကိုပြန်သွားတယ်ဒါကြောင့်ကျွန်တော်စီတိုင်းတခါတည်းမှာသတိထားပါကျွန်တော်ကကျန်းစာလေးနည်းနည်းဖတ်လာနိုင်ဟာငါကျန်းစာဖတ်လို့ကောင်းကြီးရတာအာဖျားကြောင့်လေးပုံမှန်လေးတက်လာနိုင်နေတို့တွေဖျားကြောင့်လေးပါတက်ကြအောင်ငါတို့နေ့တိုင်းပုံမှန်တက်နေရတာဟောတခါကယူရတရားမှာအငယ်ကြီးတယောက်ရှိတယ်သူကလည်းအသက်ကြီးပြီဖျားကြောင့်ကအမြဲနဲ့သူကခေါင်းလောင်းထိုးပြီးတော့အမြဲနဲ့ဖျားကြောင့်တက်တယ်နောက်ပိုင်းကျတော့ဖျားကြောင့်မတက်တော့ဟာအမတော်တော့အာဒီဘာလို့ဖျားအောင်မတက်လဲနေဘောဖျားအောင်လေးပါတက်ပါအောင်ဒီမှာတော်ပြီပေါ်လေငါတို့တက်ခဲ့တာများပြီမင်းတို့တက်လက်ပြန်တက်အောင်နဲ့ဟာသူတက်တဲ့အလဲပြီးသွားပြီလေမင်းတို့တက်လက်ပြန်တက်အောင်နဲ့ဩဖျားအောင်ဆိုတော့အလဲနဲ့တက်ရတာနော်နော်သူလေကိုယ်လေရှိလားကိုယ်လည်းမကြောက်တက်အောင်နော်အဲ့တော့ငါတို့တက်လက်ပြီးသွားပြီမင်းတို့တက်လက်ပြန်တက်အောင်နဲ့ဩသူတက်တာတော်တော်ညောင်းသွားပြီပေါ့နော်အဲ့တော့များနေပြီပေါ့သူအားဒီကနော်ယိုးနေပြီဆိုတဲ့အရာမျိုးဩကျွန်တော်ဘုရားတက်တာလဲမှာတခါတည်းမှာကိုယ့်ရဲ့လုံနိုင်ရင်းပေါ်မှာသွားအမိပြုတ်လိုက်ရင်အဲ့ဒါမှားပြီနော်ဖျားပေါ်မှာအမိပြုတ်ရအခွန်ကဖျားပေါ်မှာလုံးလုံးအမိပြုတဲ့ခါမှာအဖြစ်ပြေပြီးတော့အိမ်ပြန်သွား။ဖာရီရှဲကတော့မလုပ်တော့ဘူးတော့အရန်လုံနိုင်တယ်။ကျမ်းစာဖတ်တဲ့ဆူကောင်းတဲ့ဆယ်ဘုလို့ထဲတယ်။ဒါပေမဲ့ကိုယ့်ရဲ့လုံနိုင်စွာပေါ်မှာသွားအမိပြုလိုက်တဲ့ခါမှာဖျားလက်တော်ကဘာအကျိုးမှမခံသာ။ဒါယုံကြည်ခြင်းမရှိရင်ဖျားသခင်စိတ်တော်နဲ့မတွေ့နိုင်။အဲ့ဒီယုံကြည်ခြင်းဆိုပြီးမှကိုယ့်ကိုယ်ကိုယုံတဲ့ယုံကြည်ခြင်းမျိုးမဟုတ်ဘူး။ဘသူယုံတာလဲ။ဖျားကိုယုံတာ။ကိုယ့်ရဲ့လုံနိုင်ခြင်းကိုယုံတာမဟုတ်ဘူး။ဘသူရဲ့လုံနိုင်ခြင်းကိုယုံတာလဲ။ကိုယ့်ရဲ့တက်ဆွမ်းခြင်းကိုယုံတာမဟုတ်ဘူး။ဖျားရဲ့တက်နိုင်ခြင်းကိုဘာလို့လဲ။ယုံတာ။ကိုပြောတဲ့ကိုယ့်ရဲ့စကားတွေယုံတာမဟုတ်ဘုရားနှုတ်ကပတ်တော်ကိုယုံတာဒါကြောင့်မို့ယုံကြည်ခြင်းဆိုဒီမှာကိုဖြစ်ချင်တာကိုယုံတာမဟုတ်ဘုရားဖြစ်စီလို့ရအောင်ယုံတာဖြစ်တယ်ယုံကြည်ခြင်းလို့ပြောတဲ့အခါမှာတမန်ကျမ်းစာထဲမှာနတ်ဆိုးတွေလည်းဘုရားကိုယုံတယ်ဟောအဲ့ဒါလေးကြောင့်သွားတွေ့ရှင်ရကုတ်ဩဝါဒစာနတ်ဆိုးရဲ့ယုံကြည်ခြင်းနဲ့ခုနကကျွန်တော်လောကသားတွေရဲ့ယုံကြည်ခြင်းကကိုယ့်ကိုယ်ကိုယုံတာကျွန်တော်တို့ခရစ်ယာန်ယုံကြည်သူတွေရဲ့ယုံကြည်ခြင်းကဘာလို့ယုံတာလဲဘုရားကိုယုံတာဖျားသခင်ဘာပဲလို့လို့ကျမ်းမာသည်ခြင်းပေးသည်ဖြစ်စေမပေးသည်ဖြစ်စေဖျားကိုအပြည့်ဝယုံကြည်တယ်ကျမ်းမာခြင်းပေးလဲယုံတယ်မပေးလဲယုံတယ်ဖျားသခင်ဒီမှာအကျင့်စီတစ်ခုရှိတယ်ဖျားပေါ်မှာအပြည့်ဝယုံတာအဲ့ဒါခရစ်ယာန်တွေယုံခြင်းလို့ခေါ်တယ်လောကသားတွေယုံခြင်းဟာတစ်ခုခုပြောင်းလဲဖို့အတွက်သူတို့ရဲ့စိတ်အဆောင်အောင်ယုံအခုဘုသူ့ရဲ့ယုံခြင်းလဲနတ်ဆိုးတွေရဲ့ယုံခြင်းလဲခရစ်ယာန်တွေယုံခြင်းဘာကွာလဲတော့အဲ့ဒါကြည့်ရရှင်ရကုတ်ဩဝါဒစာရှင်ရကုတ်ဩဝါဒစာခန်းကြီး2ရှင်ရကုတ်ကတော့သူကယုံကြည်ခြင်းလို့ပြောလိုက်တဲ့ခါမှာတဲ့ဗဇက်ကနေပြောတဲ့အပေါ်ယံယုံကြည်ခြင်းမျိုးကိုမဟုတ်ပါဘူးယုံကြည်ခြင်းဆိုတာပါပါလေလက်တွေ့လှုပ်ဆောင်မှုပါတယ်တကယ်ယုံရင်တကယ်လက်တွေ့လှုပ်ဆောင်မှုပါလို့လားလဲပါလာတယ်ဖယောင်းကိုတကယ်ယုံရင်ဖယောင်းကိုကိုးကွယ်လာတယ်ဖယောင်းကိုအားကိုးလာတယ်ယုံတယ်ပြောပြီးတော့ကိုအားကိုးရင်အဲ့ဒါတကယ်မယုံသေးလို့ဖယောင်းအပေါ်မှာအမိပြုတဲ့အရာမှာတကယ်စစ်မှန်တယ်ဘာလို့လဲချင်းလဲယုံကြည်ခြင်းဖယောင်းကိုယုံတယ်ပြောပြီးတော့တစ်ဖက်ကငါလုံးမငါစားမှာပါဆိုအဲ့ဒါအပေါ်ယုံကြည်ခြင်းစစ်မှန်တဲ့ယုံကြည်ခြင်းမဟုတ်ဘူး။အဲယာကုတ်ကသူကဘာအကြောင်းရှင်းပြလဲဆိုတော့စစ်မှန်တဲ့ယုံကြည်ခြင်းအကြောင်းဘာလို့ပြောလဲရှင်းပြဖြစ်တယ်။ရှာကုတ်ဩဝါဒစာခန်းကြီး2အပိုင်းငယ်19မှာအပိုင်းငယ်19မှာဖယောင်းသခင်တဆူဒီရှိသည်ဟုသင်ဒီယုံဤကောင်းပြီကောင်းပါတယ်ဖယားသခင်တဆူတည်းရှိတယ်ဆိုတာ
tin yong ne de kaung ne de na so ro di yong yue chao yo na so wa me na daw a sin myin de de yong na ma blaw di yong na le chao yo tong lo na thi yaw ba ya ba lo le yong na de di ni chan lo a law di bya chao tong lo pi yong ga easy ba phaya shi ko lo ma a ta ta ya ba phaya o chao yo tong lo da chao shi la ma shi u easy ba na ma na so ya ba lo le phaya shi yaw ba lo la chao ni da chao yo tong lo အလောက်ကြီးယုံတာအဲ့နတ်ဆိုးတွေကဖရာသခင်တဆူရဲရှိတယ်ဆိုတာကျွန်တော်ယုံတယ်နော်အဲ့ဒီတဆူတွေတော့ဖရာသည်သူ့ကိုယ်သူပုံကိုယ်တော်သုံးပါးနေနဲ့ဖွင့်ပြတယ်ခမီးတော်ဒါတော်တန်ရှင်တော်ဝိညာဉ်တော်နေနဲ့ဖွင့်ပြတယ်ဖရာသခင်ကတဆူရဲဖြစ်တယ်သူ့ကိုယ်သူဖွင့်ပြတဲ့အခါမှာသုံးပါးနေနဲ့ဖွင့်ပြတယ်အဲ့ဒါဖရာရဲ့ဖြစ်ခြင်းလို့ခေါ်တယ်လှုပ်ခြင်းမဟုတ်နော်ဖရာသုံးပါးပေါင်းတာတော့မဟုတ်သူ့ရဲ့ဖြစ်တည်ခြင်းကိုအဲ့လိုဖြစ်တည်နေတာရေကဲတော်တော်နဲ့တူတယ်ရေကဲတော်တော်မှာအဆိုင်ခဲရှိတယ်အဲ့ဒီအဆိုင်ခဲဒီမှာရေကဲတော့တော့ကျွန်တော်တင်ထားလိုက်မယ်ပုံသဏ္ဍာန်သုံးမျိုးတွေ့ရလိမ့်မယ်ဘာလို့တွေ့ရမလဲအဆိုင်ခဲဆိုတော့ရေကဲသုံးလုံးလည်းတွေ့ရမယ်အဲ့ရေကဲတော့အဲ့ဒီအတုံးရှိနေတဲ့အချိန်မှာပဲသူဘာလုပ်နေလဲအရေးပျော်နေဘာလို့လဲတွေ့ရပြီလဲရေကိုလည်းတွေ့ရပြီအဲ့ဒီအရေးပျော်နေတဲ့အချိန်မှာသူဘာဖြစ်နေလဲအငွေ့ပြန်တယ်ရေကဲတော့တော့ဘယ်တော့ဒါပေမဲ့ပုံသဏ္ဍာန်ဘယ်နှမျိုးတွေ့ရလဲသုံးမျိုးတော့ဖျားသခင်တဆူပဲဖြစ်တယ်သူကဘယ်နှမျိုးနဲ့တွေ့ရလဲပေါ်တဲ့အသုံးမျိုးနဲ့ကျွန်တော်တို့ဘုရားကဖွင့်ပြ။အဲဘုရားသခင်တဆူတဲ့ရှိဆိုသင်ယုံတယ်ကောင်းပါလေတဲ့။နတ်ဆိုးတွေလည်းဘာလို့လဲ။ယုံတယ်တဲ့။ဟာနတ်ဆိုးတွေယုံကြည်ခြင်းကျောင်းခရစ်ယာန်ယုံကြည်ခြင်းဘာကွာလဲ။အရင်ရေးကြည့်တော့။ဂါရယာပြည်မှာသခင်ရှုကဂါလိလဲကမ်းတစ်ဖက်ကိုကူးတဲ့အခါမှာတုံ့ပြန်တစားပြည်မှာတန်ကျိုးတွေကိုဆွတ်ဖြဲပြီးတော့ဘသူမှမျိုးထဲမှာမထားနိုင်ပဲနဲ့တခါမင်းကသူ့ခေါင်းနဲ့ကြောက်ဆောင်တဲ့ဟိုစောင့်ပြီးတော့အပွေးတွေထွက်ပြီးတော့အထဲတွေကနတ်ဆိုးကဘလောက်များလဲဆိုတာအပြင်းခံတာကဘာအဲ့လောက်နာကျင်တော့အဲ့ဒီလူဘာမှဖြစ်မဖြုံအထဲတွေကအကောင်အောင်များတာအထဲတွေကဝဉဉ်ဇိုးအောင်အကောင်ပေါင်းမနေဘူးတော့ဝက်တွေကိုတခင်ရှုနေထုံးလိုက်တဲ့ခါမှာဝက်အကောင်ဘယ်လောက်လဲဘယ်လောက်လဲအေးသိမပေါအောင်နော်ဝက်အကောင်ဘယ်လောက်လဲ2000နော်ဝက်အကောင်2000လဲဝင်သွားတယ်ဆိုတော့အာဒီထဲမှာ2000ကျော်လောက်ရှိတယ်သူနဲ့ဆိုးတွေကနေတာမဟုတ်ဘူးအကောင်မလူတယောက်ထဲမှာတော့နှဆိုးဘလောက်နေနိုင်လဲဆိုရယ်အာအဲ့ဒီလူကတန်ကျိုးတွေကိုဆွဲပြဲတာဟာအထဲတွေကဝဉဉ်ဆိုးရယ်လောက်ရယ်ဒါပေမဲ့ယေရှုလည်းရောက်ရောက်ချင်းအဲ့ဒီလူဘာလုပ်လဲချက်ချင်းလာဒူးထောက်ပြီးတော့လေပြုတ်ဖို့ပြီးတော့အမြင့်ဆုံးသောဘုရားကြီးသားတော်ယေရှုတဲ့သူသိတယ်နော်ယေရှုဟာအမြင့်ဆုံးသောဘုရားရဲ့သားတော်ဆိုတော့နှဆိုးသိလားမသိလားသိတယ်ခရစ်ယာန်တွေသိကြမှာသိမှာတချို့လူတွေမသိဘူးဒါပေမဲ့နှဆိုးကဘာလုပ်လဲအမြင့်ဆုံးသောဘုရားရဲ့သားတော်တဲ့ကျွန်တော်နဲ့ဘယ်လိုဆိုင်ပြီးတော့ဒီလိုလာတာလဲတဲ့ကျွန်တော်ကိုအနှဆုံးသောတွင်တဲ့သူမှောင်မရက်ထဲကိုမနေထုတ်ပါသေးနဲ့အောင်းတဲ့ကျွန်တော်လောကမှာဆက်နေဦးမယ်တဲ့အဲ့ဒီဝက်ထဲကိုသွားကျင်တယ်တကယ်ကြီးကနေထုတ်လိုက်တဲ့ကောင်ဘာလို့လဲဝက်ထဲကိုဝင်သွားဒါကြောင့်မို့နှဆိုးတော်မှာအမြင့်ဆုံးသောဘုရားလို့သိတယ်နော်သူ့နောက်လိုက်တဲ့တပည့်တော်တို့အမြင့်ဆုံးသောဘုရားလို့မသိဘူးတချို့တပည့်တော်ရေအောင်ဝါးပဲယေရှုကဘာလုပ်လဲမျက်လက်ဆရာလားတပိုးရှင်လားနော်ဒါသခင်ယေရှုကငါတို့ယောမွားရဲ့လက်အောက်ကနေလွတ်အောင်လုပ်မဲ့သူလားအဲအဲ့ဒီလိုရောင်ဝါးနေတဲ့တပည့်တော်တွေအများကြီးတဲ့သခင်ယေရှုကမိန်းကုန်းတစ်ခုမေးတယ်မင်းတို့ကဘာလို့ထင်လဲတဲ့အော်လူတွေကဘာလို့ထင်လဲတဲ့အာလူတွေကတော့ကိုတို့ပြောပါတယ်ပရောဖက်တပါးပါးကိုတို့ကယေရမိမှာစပြီးတော့ပရောဖက်တပါးပါးဒါမို့အေလိယာများဝင်စားလားအဲစသည်ဖြင့်ပေါ့ဒီလိုပြောကြကောင်းပြီလေလူတွေကကြက်တယ်လို့ထင်တဲ့တပည့်တော်တွေမင်းတို့ကဘာလို့ထင်လဲဘသူမှမဖြစ်ရဲဘူးမှားပါဆိုလို့မှားပါဆိုလို့လဲပါတာဗောမသိတာလဲဖြစ်ကောင်းလဲဖြစ်မှာဒါကဘသူထားပြည်လဲဝိတုထားပြည်ကိုတော်ကလည်းဖရာသခင်စီကလာဖရာသခင်ရဲ့သားတော်အေးတဲ့အဲ့ဒါကိုမင်းရဲ့ဇာတိကပြောတာမဟုတ်တယ်မင်းရဲ့ပါလဲဖရာသခင်ကမင်းကိုအတွင်းဝိညာဉ်လေးကနေနှိုးဆော်ပြီးတော့အဲ့ဒါကိုပြောခိုင်းတာယေရှုကဖရာသခင်သားတော်ကျွန်တော်မသိဘူးဒါကဘသူသိလဲနတ်ဆိုးတွေကသိတယ်ဖရာသားလို့ပြောတဲ့အခါမှာနော်ဖះကပဲမိမနဲ့ယူပြီးတော့ခလေးမွေးလာလူတော်မထင်နဲ့တော့ဖះသားလို့ပြောတဲ့ခါမှာတကယ်ရှုကလူစားတိခံတော့ကြောင့်အဲ့ဒီအတုံးတော့အတုံးတာဖះသားလို့တုံးတာကျွန်တော်တို့ဒီအရှိတိုင်းပါတာတရားမှာဖះသားဆိုရင်ဘယ်သူတွေပြောတာလဲယဟန်တန်ကာတွေပြောတာဖះသားဆိုတာအဲ့အဲ့အဲ့ဒါပြောတာတော့ဖះသားဆိုတဲ့ဟိုမိမနဲ့ခလေးမွေးတော့တန်ဝါသားမွေးပြီးအဲ့ဒါမျိုးမျိုးလုံးနဲ့မမြင်နဲ့ဒီနေ့ယေရှုကဖះသားတော်လို့ပြောတာလူစားတိခံတော့ကြောင့်သူကဖះသားလို့ပြောလို့ချင်းဖြစ်လေတုံးတုံးချင်းဖြစ်တယ်ဒေါန်နားလေးကိုဒီမှာရေးကြည့်ဒါမို့တကယ်ရှုသည်အမြင့်ဆုံးသောဘုရားသခင်သားတော်လို့ခေါ်ဝေါ်ခြင်းကိုခံရအဲ့ဒီယေရှုခရစ်တော်ဘုရားကိုနှဆိုးတွေပါလို့လဲယုံတယ်ဒါပေမဲ့နှဆိုးတွေယုံတာဘယ်လိုယုံတာ
အေးကြောက်ရွံ့ပြီးတော့ယုံတယ်ဒါပေမဲ့အဲ့ဒီနဲ့ဆိုးတဲ့ယုံတော့ဖခင်ရှိတယ်ဆိုတော့ဘာလို့လဲယုံတယ်ယေရှုကိုသူတို့သိလားသိတယ်ယေရှုကဖခင်သားတော်ဆိုသူတို့ဘာလို့လဲယုံတယ်ဒါပေမဲ့သူတို့ဘလို့ယုံတာလဲသူတို့ယုံနေခြင်းရအဲ့ဒီယေရှုပေါ်မှာလုံးလုံးအမိပြုအားကိုးခြင်းရှိတဲ့ယုံကြည်ခြင်းမျိုးဖခင်ရှိတယ်ဆိုတော့ဘယ်သူတို့ယုံတာဒီနေ့လောကမှာတချို့တွေကဖခင်ရှိတယ်ဆိုတာယုံတယ်အဖွဲ့တွေရှိပါဒါပေမဲ့အဲ့ဒီဖခင်ကိုလုံးလုံးအမိပြုအားကိုးခြင်းရှိလားမရှိပါဘူးကျွန်တော်ခရိယန်ရဲ့ယုံကြည်ခြင်းကတော့အဲ့ဒီဖခင်ပေါ်မှာလုံးလုံးအမိပြုအားကိုးခြင်းရှိတယ်။ဘဝအတ္တတကူလုံးအဲ့ဒီဖခင်ကိုပေါ်ရတယ်။စာနာမနဲ့ရဲ့နတ်ဆိုးရဲ့ယုံကြည်ခြင်းကတော့ဖခင်ရှိတယ်ဆိုတာသူယုံတယ်။ဒါပေမဲ့အဲ့ဒီဖခင်ကို तू လုံးဝပုံအပ်လား။ပုံအပ်ပါ။အဲ့ဒီဖခင်ထံမှာသူ့ရဲ့အတ္တကိုလုံးဝပုံအပ်ကိုးစားခြင်းမရှိဘူး။သူ့ရဲ့ယုံကြည်ခြင်းက။ဒါကြောင့်မို့နတ်ဆိုးတွေကအသိနဲ့ယုံတယ်လို့ပြောလို့ရတယ်။ဘာနဲ့ယုံတာလဲ။ဖခင်ရှိတယ်ဆိုတော့သူကဘာလုပ်လဲ။အသိနဲ့သူ့နှလုံးသားထဲမှာတကယ့်ဖခင်ကိုယုံကြည်လက်ခံလားလက်မခံကျွန်တော်တို့ကြတော့အသိနဲ့ယုံတာမဟုတ်တော့ယေရှုကိုမိမိရဲ့ကယ်တင်မရှင်ဖြစ်ပါလို့လည်းယုံကြည်လက်ခံတာအဲ့ဒီဖခင်ကသုံးပါးတစုဖခင်ကဘာယူဖန်ဆင်းတဲ့ဖန်ဆင်းရှင်ဖခင်အပြစ်လဲကြောက်တော့လူသားအလုံးကိုကယ်တင်တဲ့ဖခင်နေ့ရက်စတိုင်းမှာအတူရှိတဲ့ပန်ရှင်တော်ဝိညာဉ်တော်ဖခင်ကျွန်တော်အလုံးယုံပြီးတော့ဘာလို့လဲလက်ခံထားတာဒါကြောင့်ဖခင်သခင်ကိုယုံကြည်လက်ခံလိုက်တဲ့အခါမှာကျွန်တော်ကဖခင်ပါဖြစ်ခွင့်ဖခင်နဲ့ဘာလို့တော့လဲ relationship တော်ဆက်သွားတာစာရကဖခင်နဲ့မတော်ဆက်အောင်ကျွန်တော်ကဖခင်နဲ့ဘာလို့တွားလာလဲတော်ဆက်ဖို့ရတယ်အဲ့ဒီဖခင်ကိုယုံကြည်လက်ခံလိုက်တာစာရကတော့ဖခင်ရှိရဆိုတာသိတယ်ဖခင်ကိုယုံကြည်လက်ခံလားယုံကြည်လက်မခံဘူးကျွန်တော်ကနှလုံးသားနဲ့ဘာလို့တွားလဲယုံကြည်လက်ခံတာဖြစ်တယ်နှုတ်ကနေဝင်ခံတယ်နှလုံးသားလည်းကနေစိတ်နှလုံးလည်းကနေယုံကြည်လက်ခံတာဖြစ်တယ်ဒါကြောင့်ကျွန်တော်ဘာရတာလဲကဲတင်ခြင်းရတာဖြစ်တယ်ဒါကြောင့်စာရကဖခင်ရှိတယ်ဆိုတော့အတိတ်တစ်ခုပဲယုံတာဒါကြောင့်မို့ဖခင်ကိုယုံတဲ့အခါမှာအဲ့ဒီအတိတ်တစ်ခုနဲ့ပဲယုံလို့ဩဖခင်ရှိပါလေဖះရှိပါလေမမို့တကယ်သိရင်တကယ်ရှိို့တကယ်ရရဲ့လားကျွန်တော်ရဲ့ယုံကြည်ခြင်းကဘသို့တကယ်ရတာဒါမို့ကျမ်းစာပြောတာတော်ကိုရတော်သူသည်အသက်ကိုတားတော်ကိုမရတော်သူမူကယေရှုကိုမရတဲ့သူကတော့အသက်ကိုမရဒါမို့သင်သခင်ရှိို့တကယ်ရဖို့အရေးကြီးတယ်ယေရှုကိုကိုယ်တိုင်ကိုကြတကယ်ယုံဖို့အရေးကြီးတာအဲ့ဒီယေရှုကိုရတယ်ဆိုတာကယေရှုကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်ပါလို့လိုက်ကြတယ်လက်ခံလိုက်တာကိုယ်နှလုံးသားထဲမှာနေရာပေးလိုက်တာစာရန်ကသူ့ရဲ့တက်တာကဖခင်ကိုနေရာပေးတာမပေးပါဘူးကျွန်တော်ကဖခင်ကိုဘာလို့လဲအပြည့်ဝဘောက်တာလဲနေရာပေးတာဒါကြောင့်မို့နတ်ဆိုးရဲ့ယုံကြည်ခြင်းနဲ့ကျွန်တော်ခရစ်ယာန်ရဲ့ယုံကြည်ခြင်းပါကွာလဲဆိုရင်တော့နတ်ဆိုးကအသည့်တစ်ခုနဲ့ယုံတာဖခင်ရှိတယ်ဆိုတော့သိတယ်ဖခင်ကိုသူတကယ်ယုံကြည်လက်ခံလားလာကျွန်တော်တို့ရဲ့ယုံကြည်ခြင်းကတော့ဖခင်ကိုနှလုံးသားထဲမှာယုံကြည်လက်ခံတာဖြစ်တယ်တနည်းအားဖြင့်ကျွန်တော်အတွင်းဝိညာဉ်ထဲမှာဖခင်ကိုဘာလို့လဲခေါ်ဖေးလက်ခံတာဖြစ်တယ်ဖခင်ကကျွန်တော်ဒါကြောင့်မို့ဖခင်ယေရှုကိုယုံတဲ့အခါမှာသင်ထဲမှာဘယ်သူရောက်လာလဲ function တော့ဝိညာဉ်တော့ရောက်လာတယ်အဲ့ဒီအထဲထဲမှာလာခြင်းကိုတာဒါကြောင့်မို့တင်ရဖခင်သားသမီးဖြစ်သွားတယ်ဖခင်နဲ့အဆက်ရှိသင်ကိုဘယ်သူပိုင်သွားလဲဖခင်ပိုင်တယ်ဒါကြောင့်ကျွန်တော်ရစီတိုင်းကျွန်တော်တို့ရယုံကြည်ခြင်းကနတ်ဆိုးတွေရယုံကြည်ခြင်းကဲလို့အသည့်တစ်ခုမှာပဲရှိဖို့မဟုတ်ဘူးကိုယ်တိုင်ကိုကြဖခင်နဲ့အဆက်အသွယ်ပြုတဲ့ယုံကြည်ခြင်းမျိုးဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ရယုံကြည်ခြင်းကဘလို့ယုံကြည်ခြင်းလဲဆိုတော့ဖခင်ပေါ်မှာလုံးလုံးယုံကြည်တဲ့ယုံကြည်ခြင်းတနည်းအားဖြင့်ပြောမယ်ဆိုတော့အကျွင်းမဲ့ယုံကြည်ကိုးစားတဲ့ယုံကြည်ခြင်းမျိုးဖြစ်တယ်ကိုယ့်ရဲ့ယုံကြည်နိုင်မှုအစွမ်းပေါ်မှာယုံတာမျိုးမဟုတ်ဘူးဖခင်ပေါ်မှာယုံတာဖြစ်တယ်ဒီနေ့ကတော့ဒီနေ့ချက်ပါပဲလောကသားတွေလည်းယုံကြည်ခြင်းနဲ့အသက်ရှင်တယ်ဒါပေမဲ့အဲ့ဒီယုံကြည်ခြင်းကဖခင်ကိုယုံတာမျိုးမဟုတ်ပါဘူးကိုယုံတာဖြစ်တယ်ကိုယ့်ရဲ့စိတ်ဆွမ်းအားတွေကိုယုံတာဖြစ်တယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကဘာကိုယုံတာလဲဖခင်ကိုယုံတာဖခင်ရဲ့တတ်နိုင်ခြင်းကိုယုံတာတနည်းအားဖြင့်ဖခင်စကားကိုယုံတာဖြစ်တယ်ဘလို့ဖရားလဲဆိုတော့ကဘာယူဖန်ဆင်းတဲ့ဖရားဘလို့ဖရားလဲဆိုတော့ကျွန်တော်အပြစ်တွေအသေးခံပေးတဲ့ဖရားဘလို့ဖရားလဲဆိုတော့နေ့ရက်စတိုင်းမှာအတူရှိတဲ့ဖရားအဲ့ဒါကိုကျွန်တော်ကယုံပြီးတော့အသက်ရှင်လာဒီနေ့နတ်ဆိုးတွေကဖရားကိုယုံတယ်ဘလို့ယုံတာလဲဖရားရှိတယ်ဆိုတဲ့အသည့်တစ်ခုနဲ့ပဲယုံတာဖြစ်တယ်အသက်တာထဲမှာဖရားကိုလက်ခံလားလက်မခံကျွန်တော်ခရစ်ယုံကြည်တဲ့ယုံကြည်ကြတော့ဖရားကိုမိမိရဲ့အသက်တာထဲမှာလက်ခံတယ်ယုံကြည်ခြင်းမျိုးဖြစ်တယ်အဲ့ဒီယုံကြည်ခြင်းကအသည့်တစ်ခုနဲ့မဟုတ်ကိုယ်အထဲမှာဘာလို့လဲရှိတယ်အသည့်တခုနဲ့မဟုတ်တော့ဘာလို့နေရလဲရှိနေတာဖခင်အထဲမှာဘာလို့နေရလဲရှိနေတာအဲ့ဒါအထဲထဲမှာလာရှိတယ်ဒါကြောင့်မို့အဲ့ဒါအသည့်တခုနဲ့သွားလာမို့ထူးထူးကြားနေတော့ခရင်ရဲ့အတ္တတာဆိုတာကအသည့်တခုနဲ့ယုံရတာမို့ဖခင်ကအထဲထဲမှာဘာလို့နေရလဲကိုယ်နဲ့လာပြီးတော့အထဲထဲမှာလာအဆက်မိတယ်အဆက်အထဲထဲမှာလာအဆက်မိတယ်အဲ့ဒါတော့ Christianity is not religion နဲ့ခရင်ဆိုတာဘာသာတရားတစ်ခုမဟုတ် relationship with God ဖခင်နဲ့တော်ဆက်ခြင်းဖခင်နဲ့မိဒ္ဓရာဖွဲ့ခြင်းကျွန်တော်ဖခင်နဲ့တော်ဆက်သွားတာဖခင်နဲ့အချိတ်ဆက်မိသွားတာဒါကြောင့်စပြစ်အပွေမှာစပြစ်ခိုင်းနဲ့ဆက်နေတယ်လို့ပဲ
ကျွန်တော်ဘုရားနဲ့အဆက်မိတော့အဲ့ဒီအတ္တဓာမျိုးအဲ့ဒီယုံကြည်ခြင်းမျိုးကတကယ်စစ်မှန်တဲ့ယုံကြည်ခြင်းမျိုးဖြစ်တယ်။ဘာကြောင့်ဒီစကားကိုပြောရလဲဆိုတော့တခင်ရှုကရှင်လူကခွင့်ခိုင်းရင်ဆက်ရှင်မှာငါပြန်လာတဲ့အခါမှာတဲ့မြေကြီးပေါ်မှာယုံကြည်ခြင်းတော့တွေ့ရပါမလား။တခင်ရှုဆိုရင်လည်းတခုရှိရနော်။မြေကြီးပေါ်မှာတွေ့ရပါမလဲ။ယုံကြည်ခြင်းကိုတွေ့ရပါမလား။ဒါဆိုရင်လားတခင်ရှုက။ဘာလို့လူတွေကယုံကြည်ခြင်းတော့ရှိမယ်။ဖျားရုံတော့မဟုတ်တော့ကိုယ့်ရဲ့ဝင်ခံခြင်းကိုယုံတာနေ့စဉ်ကိုယ့်ရဲ့ယုံကြည်ခြင်းအစွမ်းကိုယ့်ရဲ့စိတ်ခေါ်အောင်ပါလို့လည်းယုံတာအဲ့ဒါလေးပုံများလာလိမ့်မယ်ဖခင်ရဲ့တက်နိုင်ခြင်းကိုယုံတာမဟုတ်တော့ဖခင်စကားကိုယုံတာမဟုတ်တော့ကိုယ်ပြောတဲ့စကားကိုကိုယုံတာငါဒီလိုဖြစ်ရမယ်ငါအောင်မြင်မယ်ငါချမ်းအဲ့ကိုယ်ပြောတဲ့စကားကိုယုံတာဖခင်ရဲ့နှုတ်ကပတ်တော်စကားကိုယုံတာမျိုးမဟုတ်တော့ဘဲနဲ့အဲ့ဒီလိုလူတွေများလာမဲ့ခါမှာဖခင်ကငါပြန်လာတဲ့ခါမှာယုံကြည်ခြင်းတော့ငါ့ကိုယုံတဲ့သူတော့ရှိပါဦးမလားတကင်ယူကစိုးရင်ပါစာတန်ကလည်းအဲ့ဒီယုံကြည်ခြင်းကိုပြတ်ပြောင်းအောင်နေ့စဉ်တိုက်ခိုက်နေတာဖြစ်တယ်အဲ့ကြောင့်မို့စာတန်ကကျွန်တော်ဘွားအသက်တာထဲမှာလှုပ်ဆောင်တဲ့ကောင်မှာအမားအများကြီးမဟုတ်ဆာတန်ရဲ့နီးပြူပါကိုကျွန်တော်သိကြပြီတိရခိုင်တော့အမားနီးပြူပါနော်ဆာတန်ရဲ့ပြူပါ99ရခိုင်တော့အမှန်တိရခိုင်တော့အမားပြောခွဲကြည့်လိုက်ရင်ဟာမမောင်းလေမှန်နေတာပဲလို့သင်ထင်ကောင်းတယ်မယ်ဘာလို့အမှန်အများတော့ဘယ်လောက်လဲ99ရခိုင်တော့အမားဘယ်လောက်ပဲရှိလဲတိရရခိုင်တော့အမှန်မဖြစ်သေးတမာတရားမဖြစ်ပါဘလောက်ပဲမှန်နေပါစေတိရခိုင်တော့မှားလဲပါပဲလေအမှားပဲစာတန်အဲ့ဒီတိုင်လှည့်သွားတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်ယုံကြည်ခြင်းများလွဲစေဖို့အတွက်စာတန်ကလှည့်သွားမှာဖြစ်တယ်သင်ရဲ့ယုံကြည်ခြင်းတွေမလွဲစေဖို့အတွက်စိတ်ချမှုတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ယေရှုခရစ်တော်ဘုရားကကျွန်တော်တို့ဘာလို့ပေးနေလဲဆုတောင်းပေးနေတယ်သိအောင်စရာကောင်းတယ်ကျွန်တော်ကိုးကွယ်တဲ့ဘုရားလေကျွန်တော်ဘလောက်ချစ်လဲဆိုတော့ထာဝရတပ်ပေးုံမကကျွန်တော်ကိုယုံကြည်နိုင်အောင်ဝိညာဉ်တော်အားဖြင့်မဆရုံမကနေ့ရက်စတိုင်းမှာအဲ့ဒီယုံကြည်ခြင်းနဲ့အသက်ရှင်နိုင်ဖို့ तू ကပြန်ပြီးတော့ဘာလို့ပေးသေးလဲဆုတောင်းပေးသေးတယ်ယောမဩဝါဒစာအခန်းကြီး8အပိုင်ငယ်34မှာပခင်ရှုခွတော်ဖျားသည်လောကကြီးမှာကျောင်းအပြစ်တို့အသိခံနေအပြစ်တရားကိုအောင်မြင်ပြီးတော့30မြောက်ကောင်းနေမှာရှင်ပြန်ထမြောက်တယ်သူ့ကိုယုံကြည်တော်သူမြည်သူမဆိုးအပြစ်ကနေလွတ်ပြီးတော့ဖျားသားဖြစ်ခွင့်ထာဝရသူကချမ်းသာကိုဝင်စားခွင့်ရရှိတယ်အဲ့ဒီယေရှုခွတော်ဖျားသည်တပည့်တော်တွေနဲ့ရက်ပေါင်း40နေပြီးကောင်းဝင်ကိုရှင်လက်လက်တက်ကြသွားတယ်ငါဒီလေကက်ကဘာကုန်သီးတိုင်အောင်သင်တို့နဲ့အတူအစင်မပြတ်ရှိမယ်လို့မိန့်တော်မူတယ်။ဘာဖြစ်လဲ။ပန်ရှင်သောဝိညာဉ်တော်အပြင်ရှိတာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ကိုးကွယ်တဲ့ဘုရားသခင်ဒီ၃ပါးတစုဘုရားဖြစ်တယ်။၃ယောက်ပေါင်းထားတာမဟုတ်တော့အဲ့လိုပင်ချာလေးနဲ့တွေ့ရင်သင်ဘုရားရဲ့သဘောသင်ဘလုံးဝနားလည်မှာမဟုတ်။အခုဒီမှာကျွန်တော်ထိုင်နေတယ်ဒီမှာရှိသူအားလုံးကသခင်ယေရှုကိုစစ်မှန်စွာယုံကြည်ထားရင်ကျွန်တော်အထဲထဲမှာပါရှိတယ်။ဒါဆိုဝိညာဉ်တော်လည်းအများကြီးပဲဒီမှာဒီမဲ့လူ30လောက်ရှိဟောဝိညာဉ်တော်40လောက်ရှိနေတာကျောင်းထဲမှာလည်းတန်ချင်တော့ဝင်နေတယ်တင်းထဲမှာလည်းအဲ့တင်းချာသဘောနဲ့ဖရားအတွက်တင်းဘောကနားမလဲ၃ပါးလို့ဆိုလို့၃ရက်တစ်ပေါင်တစ်ပေါင်တစ်ပေါင်၃လို့လို့နားလဲတင်းဘောကနားမလဲဖရားသခင်ကတဆူပြီးတော့ဖရားဖြစ်တယ်ဒါပေမဲ့၃ပါးနေတယ်သူ့ကိုသူဘာလို့လဲဖွင့်ပြတယ်အဲ့ဒီလိုနားလဲဖို့ပဲအရေးကြီးပါဒါတင်းချာနီးနေဆိုဟာဒီမှာလည်းကျောင်းထဲမှာလည်းဝင်နေတာတင်းထဲမှာလည်းဝင်နေတာဝင်နေတော့တွေကများလိုက်လားလို့ပင်မေးမှဖြစ်တယ်တော့ဒါကြောင့်မို့ဖရားသခင်ကကျောင်းနဲ့အတူရှိဖို့အတွက်ဝင်နေတော့အားဖြင့်အတူရှိတယ်ဆိုတော့နားလဲဖို့ဖြစ်တယ်ဒါကြောင့်ငါဒီလေကက်ကဘာကုန်တိတာသူတို့နဲ့အတူအစင်မပြတ်ရှိမယ်ဘာဖြစ်ရှိနေလဲပန်ရှင်သောဝိညာဉ်တော်အဖြစ်ဒါဆိုသခင်ရှုပေရောက်တော့လေခမီးတော်ရဲ့ပလင်တော်ရဲ့လက်ရတော့မှာယေရှုထိုင်နေတယ်လို့ရေးတယ်ထိုင်နေဆိုတော့ဘာလုပ်တာလဲ It is finished အမှုကျွန်တော်တို့အားလုံးလုပ်ပြီးသွားပြီသခင်ရှုကအားလုံးလုပ်ပြီးပြီးသွားပြီယုံကြည်မှုပဲလို့လားကျွန်တော်တို့ယေရှုလုပ်ပေးထားတဲ့အရာကိုယုံကြည်နေလေကျွန်တော်အသက်တာထဲမှာအကျိုးခံသားလေလေပဲကိုယုံကြည်တော့ယုံတော့မဟုတ်တော့ယေရှုလောက်ပေးတဲ့ရာကိုဘာလို့လဲယုံတာ What the Lord has done for us ဖယားသခင်လောက်ပေးသွားတဲ့ရာကိုသင်ယုံလေးလေးသင်ရတဲ့လားလဲမှာအကျိုးခံစားနေပဲဒါမို့ယေရှုကအားလုံးလောက်ပြီးဖြစ်သောကြောင့်ခမည်းတော်ရဲ့ပလင်တော်လက်ရာဘုမှာဘာလို့နေလဲထိုင်နေတယ်တဲ့ It is finished အမှုပြီးသွားပြီတကယ်ယေရှုပြန်ထားတဲ့ချိန်တော့ရှိတယ်တတိပံကဲနဲ့ပေါက်သက်ပြီးတော့ကောင်းရင်ကိုမျှော်ကြည့်တဲ့ခါမှာတကယ်ယေရှုဘာလို့လဲထတယ်လို့ရေးတယ်ဘသူကြိုးဆိုတာလဲတတိပံကိုကြိုးဆိုတာကျွန်တော်တို့ကောင်းရုံတက်သွားရင်တခင်ရှုကဘာလုပ်နေမှာလဲကျိုးစိုးနေမှာငါမင်းတို့အားလုံးလုပ်ပြီးသွားပြီဒါတော့ဒီလောကထဲမှာကျွန်တော်အသက်တာတော့ဘုရားသခင်အားလုံးလုပ်ပေးပြီးသွားဖြစ်တယ်အဲ့ဒီယေရှုလုပ်ပေးပြီးတဲ့အရာတွေကိုကျွန်တော်ကဘာအားဖြင့်လက်ခံရယူရလဲ believe ယုံကြည်ခြင်းအားဖြင့်ဘာအောင်ယုံတာလဲဘုရားလုပ်ပေးတဲ့အရာကိုယုံတာဖြစ်တယ်ယေရှုငါပြတော့သိခံသွားတယ်ယုံလိုက်ပါယေရှုငါရဲ့ယောဂါတွေအားလုံးယူသွားတယ်ယုံလိုက်ပါတခင်ရှုကငါရဲ့ကျမ်းမာခြင်းအရှင်ဖြစ်တယ်ယုံလိုက်ပါယောဂါပျောက်သည်ဖြစ်စေမပျောက်သည်ဖြစ်စေသင်ယုံလိုက်ပါအဲ့ဒီပျောက်ခြင်းမပျောက်ခြင်းကဘုရားရဲ့အလိုတော်နဲ့ဆိုင်။တင်ရပေးဘုသူ့ယုံမှုပဲကြီးတာ
ဖယားကိုယုံဖို့ပဲကြီးပြဖယားအားလုံးတက်နိုင်တယ်ငါရဲ့အကျိုးလေးရလွတ်မြောက်ဖယားပါလို့ပေးနိုင်တယ်လုတ်ပေးနိုင်တယ်ဒါမှလုတ်လိုက်ပါယုံကြည်လိုက်ပါအကျိုးလေးကလွတ်မြောက်မှုယုံတာမဟုတ်တော့ဖယားတက်နိုင်ရင်ဘာလို့လဲယုံတာဖယားအချိန်နဲ့တော့သူလှပသွားကာနာမျိုးပြင်ကလာတော့မှစပြည့်ကုန်သွားတယ်ဟာသခင်လုတ်ပါအောင်ယုံလိုက်ပါအခင်လုတ်ပေးနိုင်တယ်ဒါပေမဲ့အချိန်မရောက်ဘဲနဲ့ငါအချိန်အဲငါချိန်မြောက်သေးငါချိန်မြောက်သေးဆိုတဲ့အခါမှာမေတော်မာရီဘာလုပ်ခိုင်းလဲတပည့်တော်တွေကိုယေရှုစေခိုင်းသမျှကိုလုပ်ပါတပည့်ယေရှုယုံလိုက်တာပကိယေရှုဘာပဲခိုင်းခိုင်းလုပ်လိုက်ပါတဲ့ရေအိုးတွေကိုယေဖြည့်ခိုင်းတာဘလို့ကြီးလဲမယုံကြည်ဘလို့လို့ဖြစ်နိုင်ယုံကြည်ခြင်းအားဖြင့်ဖြည့်တဲ့အခါမှာရှံမတက်ဖြည့်လေရွေးတာမဟုတ်တော့အဲ့ဒါတပည့်ယေရှုပြောတဲ့အချိန်ဘာလို့လဲနာခံလိုက်လျှောက်တာအဲ့ဒီရေတွေအားလုံးကဘာကြောင်းသွားလဲစပြည့်ပြောင်းသွားတယ်ဒီနေ့ဖျားမခင်လုံးမအချိန်ရှိတယ်ဒါပေမဲ့အဲ့ဒီစပြည့်ပြောင်းမှမယုံခိုင်းဘူးမပြောင်းခင်နေရာမင်းကဘာလုပ်ပါယုံမှဘုရားသခင်အချိန်နဲ့လှပစွာမြန်မာပြည်ကြီးတို့အလုပ်လုပ်လိမ့်မယ်ကျွန်တော်တို့ဘက်ကဘာလုပ်ဖို့လဲကိုဖြစ်ရှင်တော်ရောမဟုတ်ဘူးဘုရားသခင်ဖြစ်ရှင်မဲ့အရာဘာလုပ်ရမှာလဲဘုရားအပေါ်မှာဘုရားတော်သူလုပ်လုပ်လိမ့်မယ်ဘုရားလှပစွာလုပ်လိမ့်မယ်ဘုရားကငါယုံတယ်အဲ့ဒီယုံကြည်ခြင်းနဲ့နေရှင်အသက်ရှင်ဖို့အင်ပါတာရေးကြည့်ပါအဲ့ဒီယုံကြည်ခြင်းနဲ့အသက်မရှင်နိုင်တော့အောင်စာတန်ကလောကကြီးထဲမှာအခြေအနေတွေအပြင်းသင်းကိုတိုက်ခိုက်မှာဖြစ်တယ်သင်ရဲ့ဘဝအသက်တာကိုစာတန်ကဆွဲချမှာဖြစ်တယ်ယုံကြည်ခြင်းနဲ့လွယ်မှာသွားအောင်ဖះဘုံမှာတန်တရားဖြစ်အောင်ဖះဘုံပါတော်ဘယ်နဲ့ကိုယ့်ရဲ့နှုတ်ပြောစကားတွေကိုပဲကိုယ့်ရဲ့စိတ်ခွန်အားတွေကိုပဲယုံသွားအောင်စာတန်ကလှုပ်ဆောင်မှာဖြစ်တယ်ဖះဘုံပါတော်တဲ့ယုံကြည်ခြင်းကအဲ့ဒါတသိန်ကအကျိုးဖြစ်ကောင်းဖြစ်ပါလိမ့်မယ်ထာဝရတော်မဖြစ်ဘူးဖះဘုံပါတဲ့ရာအလုံးကအချီးနီးပဲမိတ်ဆွေဒါကြောင့်မို့အဲ့ဒီယုံကြည်ခြင်းတွေပြတ်သွားဖို့စာတန်လှုပ်မဲဆိုတာဖះကသိတော့ကြောင်းခမီးတော်ဖះရဲ့ပလင်တော်လက်ရာဘက်မှာယေရှုဘာလို့ပေးနေလဲကျွန်တော်တို့ဆုတောင်းပေးနေတယ်လို့ကြားလာဘလောက်ကောင်းတဲ့ဖရားလဲနော်ကျွန်တော်တို့ဘာလို့ဝင်နေလဲဆုတောင်းဝင်နေတယ်ယောမဩဝါဒခန်းကြီး၈အပိုင်းငယ်34မှာအပြစ်ရှင်သောသူကအဘယ်သူနည်းအသေးခံ၍ခံသည်သာမကသေခြင်းမှထမြောက်၍ဖရားသခင်ဤလက်ရာတော်ဘက်၌နေလျက်ငါတို့ဖို့ဆုတောင်းသောသူကခရစ်တော်ဝေဒီဖရားသခင်ကပြင်တော်လက်ရာဘက်၌ကျွန်တော်တို့ဘာလို့ဝင်နေလဲယေရှုဘာဆုတောင်းဝင်လဲဆိုတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းနေမလွဲသွားစေဖို့ကျွန်တော်ယုံကြည်ခြင်းတွေမယိုင်နဲ့သွားစေဖို့ကျွန်တော်ယုံကြည်ခြင်းတွေဟာလောကသားတွေလိုကိုယ့်ကိုယ်ကိုယုံတဲ့ယုံကြည်ခြင်းတွေမဖြစ်စေဘဲဖះဘုံမှာယုံကြည်ဖို့ကျွန်တော်ယုံကြည်ခြင်းတွေဟာစာတန်ကဲ့သို့အော်ဖះရှိတယ်ဆိုတဲ့အသိတော်ပဲယုံတော်မူမယ်ဖះကိုကိုယ်တိုင်ကိုယ်ကျလက်ခံတဲ့ယုံကြည်ခြင်းမျိုးဖြစ်ဖို့တခင်ရှုကဘာလို့ပြင်းနေလဲနေ့စဉ်ဆုတောင်းပေးနေတယ်မိတ်ဆွေဒါကြောင့်ကျွန်တော်တို့အားသာချက်ရှိတယ်ကျွန်တော်တို့ဆုတောင်းပေးနေတဲ့သူရှိတယ်အဲ့ဒါဘူးလေယေရှုခရစ်တော်ဖြစ်တယ်ဒါမို့သင်ရဲ့အသက်တာနေ့ရက်စဉ်တိုင်းမှာယုံကြည်ခြင်းနဲ့အသက်ရှင်ဖို့ယေရှုခရစ်တော်ဘုရားကဘာလုပ်ဝင်နေလဲဆုတောင်းဝင်နေတယ်သင်ကနေ့စဉ်ဘုရားကိုယုံပြီးတော့အသက်ရှင်လိုက်ပါဘုရားအပေါ်မှာယုံကြည်ခြင်းနဲ့အသက်ရှင်လိုက်ပါဘာပဲဖြစ်ဖြစ်ဘုရားသခင်အကောင်းဆုံးလုပ်မယ်ဆိုတာယုံကြည်လိုက်ပါဘုရားသခင်ကယခုဘဝနောက်ဘဝအကောင်းဆုံးပေါက်ထားတယ်ပြင်ဆင်ထားတဲ့ဘုရားဖြစ်တယ်ဘယ်လောက်ထိပြင်ဆင်ထားလဲထာဝရကာလတည်းကိုပြင်ဆင်ထားတဲ့ဘုရားဖြစ်တယ်ဒါကြောင့်မို့ဖြောင်းမတ်တော်သူသည်မိမိယုံကြည်ခြင်းအပြင်အသက်ရှင်လိုက်မယ်ကျွန်တော်တို့ကယုံကြည်ခြင်းကြောင့်ဖြောင့်မတ်တာဖြစ်တယ်။ဒါကြောင့်နေ့စဉ်သက်တာလည်းမှလည်းယုံကြည်ခြင်းနဲ့သက်ရှင်ပါ။အဲ့ဒီယုံကြည်ခြင်းဆိုပြီးမှကိုယ့်ကိုယ်ကိုယုံတာလား၊ဖခင်ကိုယုံတာလား။ဖခင်ကိုယုံပြီးတော့သက်ရှင်ပါ။အဲ့ဒီယုံကြည်ခြင်းဆိုပြီးမှကိုယ်ပြောတဲ့ကိုယ်ဖြစ်ချင်တာတွေယုံတာလား၊ဖခင်စကားကိုယုံတာလား။အာဗြဟံက "तू လူမျိုးကြီးဖြစ်ရမယ်"ဆိုပြီးတော့ "तू ဖြစ်ချင်တာကိုယုံတာလား၊ဖခင်ဖြစ်စေမယ်"ဆိုတဲ့စကားကိုယုံတာလား။ဖခင်ဖြစ်စေမယ်ဆိုတဲ့ဂတိတော်ကိုယုံမှားသောစိတ်နဲ့ကင်းပြီးတော့တွေးတော်ခြင်းမရှိဂတိထားတော်မူသောသူသည်ဂတိတော်တိုင်းတက်နိုင်တယ်ဆိုတော့ကိုစိတ်ဆွဲလန်းနေအာဗြဟံကသူယုံကြည်တော်ရှောက်ယုံတော်ဟုတ်ပါဘူးဖခင်ဂတိတော်ကိုယုံတာဖြစ်တယ်သင်လည်းနေ့စဉ်ကျမ်းစာဖတ်ပြီးတော့ဖခင်ရဲ့ဂတိတော်လေးကိုယုံလိုက်ပါအဲ့ဒီယုံကြည်ခြင်းအားဖြင့်နေ့စဉ်အသက်ရှင်ဖို့ဖခင်လိုရှိတာဖြစ်တယ်သင်ရဲ့အခြေအနေတွေဘယ်လိုပဲဖြစ်ပါစေအခြေအနေကိုမကြည့်ပါနဲ့ဖခင်ကိုယုံလိုက်ပါအခြေအနေတွေပြောင်းလဲမှကျမ်းမာမှဖခင်ကိုယုံတာထက်အချင်းလေးတွေအကျွေးတွေကလွတ်မှာဖះအောင်ယုံတာထက်နေ့ရက်စတိုင်းမှာအဲ့ဒီဖះအောင်ယုံကြည်ပြီးတော့အသက်ရှင်ပါအဲ့ဒီယုံကြည်ခြင်းကဗဇက်ပြောတဲ့ယုံကြည်ခြင်းမဟုတ်လုံးဝယုံကြည်ကိုးစားခြင်းပါတယ်အဲ့ဒီဖះဘုံမှာပုံအပ်ခြင်းပါတယ်ဖះကိုယုံတဲ့သူတယောက်ကကိုလုံးချင်တာရှောက်မလို့တော့ဖះလုတ်ခိုင်းတဲ့ရပဲလွတ်တော့တယ်ဖះကိုမယုံတဲ့သူကတော့ဖះကိုယုံတယ်လို့ဗဇက်ကပြောပြီးတော့ကိုယ့်ရဲ့အာကိုမှုကလူတွေစီမှာပဲရှိနေတယ်ပတ်စံမရှိတော့ငါဘုသူစီကသွားချင်းကောင်းမလဲဘုသူစီကခဏဆွဲထားရင်ကောင်းမလဲတော့ဟာဦးပစီပစီတော့ပေါင်ကောင်းမလားဒီကလုံးရင်ကောင်းမလားဖះကိုယုံတယ်လို့ပြောတဲ့သူကစိတ်ချမှုအာကိုမှုပါနောက်ကနေဘာလို့လဲပါလာလဲဆိုတော့တွေ့ရအချင်းလေးတွေဘလို့ပဲရှိငါဖះဘုံမှာပဲလုံးဝဘသူစီမှာသွားအာမကိုဘသူမှလည်းငါမချီးဘူးငါဖះသခင်ဘုံမှာပဲယုံမယ်အဲ့ဒီယုံကြည်ခြင်းက
တည့်ရဘွားအသက်တာကိုထူချောင်မှုဖြစ်စီမှာဖြစ်တယ်။ဒါကြောင့်မို့ခြေတော်စီတိုင်းနောက်ဆုံးသောကာလမှာစာတန်သည်တည့်ယုံကြည်ခြင်းပြတ်ပြောင်းလှုပ်ဆောင်မှာဖြစ်တယ်။သင်ယုံကြည်ခြင်းမပြတ်ပြားဖို့တော့ဘုရားသခင်တင့်တော်ပါလို့ပေးနေလေဆုတောင်းပေးနေလေသင်ဘက်ကလည်းနေ့စဉ်တမန်ကျမ်းစာကိုဖတ်ရှုပြီးတော့အဲ့ဒီနှုတ်ကပတ်တော်ကိုဘာလို့ဖို့လို့လဲယုံကြည်ဖို့လို့လေကိုယုံကြည်တာကိုယုံတာမျိုးမဖြစ်စေဘဲနဲ့ဘုရားရဲ့စကားကိုယုံကြည်ခြင်းနဲ့နေ့စဉ်အသက်ရှင်ခြင်းအပြင်အဟောပွေရဘုရားသခင်အကောင်းကြီးမင်္ဂလာဘုရားရဲ့ညီတဲ့ချင်းဝမ်းမြောက်ခြင်းတွေကိုခံစားမယ်ကြောင်းဝင်ကားပါလေအားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေအာမင်